Pengalong betina sadene no. Tenam sadege ma dia bashin pete biashin a. Namodana daun chen yosobida shiko buso. Kumyong man shok kroja baso. Namo Tassa Bhagavato Arahato Samma Sambuddhassa. Namo Tassa Bhagavato Arahato Samma Sambuddhassa. Namo Tassa Bhagavato Arahato Samma Sambuddhassa. Dinenamyano Ninglava, Dinetop, Nesatokune, Salabai, Neye, Sanene, Udrime, Sao Permasen Sao Samina, Niang has a ship. PD Tambos Pigeon Jones. PD Tambosi, who's in a Bosia on a Bashili, was in a Babare. Tamadu Becca Bosinga, that did it, Dabadadina, Munina, Dama Decada. PD is a Chinada, no? Chinada Nebadabi, Paja, Chidalepo, no? PD Tambos and Pigeon Jones, yes, of Jashin and David, Harado Dama, out Badam, Potadam Vare. She handled PD Tambos and Pigeon Dia, Dreama. A gentleman, Lemma Abbey, no less move, Yas or Eugene D. Appeared that PD Tambos and Pigeon Jonah. Pibi that PD Tambos and loans or a pambated and Pijinga, Pebble Jinga, Bauna Pomui. Town and Bizo Jinga, Peter John B. She never said the Kugo. She said in the swing. Nieman Lampman, no way I made. Doesn't hold Dago, Dwiddle Yam. Nieman Lamans with the time, hold Dago Biam. Hold out with us in a Palocale, Medibo. Danama Lebe, Seba Lebane, Tumia, Yazi in the Sandanet, Baker Amio. Tilama Lebe Didame. Troadwi, Gemma Chanda, Sashes on a boa, Piatan Zipu, so the Eugene, the La Saudi Kerami. Our Nabore Kamaleve Didame, Midavi, Karuna Baby, Kubo, no? Hello, Bode Kamaleve, put rest with a Majibe, Miadre Tibido, Wakeram Yuko, Sensare Kadaima, Naha, Gaun Dago, Lokeabi, Naha Magaun Dago, Lokebu, Dilomu, Twitter. PD Tambos in Pitchin Juna, Mapiedi was in PD Pilalime. PB doesn't PD got 2-1 Lalime. Adamo Boamali, Paya Piotad as a guard. Magound Dago Lobani, Gound Dago Loba, Magound Dago Meloda Bibi, Gound Loda Bibi, say good, that's on Taba. Lose the Bobo, Magonda, Lojabu, and Magonda looked at Kama, Segam than Shinabu. The Iosi got Unijay, she needed there. Now the Kubila look, and there's on our Jesu, Timabe, look, Mion Lent needed there. That Agudobe. Agudo, Dashin is saying peaceably. Go Mion in the look, go be the Kama, go Jesu tin days with the Gabio, Chinap my body. Tabime pian do the Kama, the music got to cool, Lou Genes and then a picker at Pillow. Setama Tinam Biwa, Mianabo. That they are be the Boboma. Yamadus and Oya, Malay, Mabino, Bioleda, Drew, Maguli, Jesus in Biolo Bio, that she was a Jamabazi, not a million Dunebazi, Biolo Bio, Mali, Monaza Goneda. And I Yoshimia Bidi Mohobula, Mizia Bono. Luri Adridema, Bidi Netomnadam, Aguduma, Omnadashi, Aguduma Bidimishu. Then the Lova Muse Shibama Bono, Tomnada Livashi,
Upaka Liba Shidian. Tonadago, dedicated than Bio, art in Kalika. Saba, Lebane, Appear, Shiman, DDG. Taloin, Maconda Joe Jamison, see by Yene, to Yamakame Loda, Abilu, Kuchalo Loda. She didn't Logama. Tada baby, Hora baby, Kamidu Sada, Julona baby, Muta Biora baby, Tura Miria, Loda baby, Saba, Lebanebo. I Lord Agamas, Monta Hanida. Ara Pidimo, Bidimo, Pidimo, Ara Tomnada, Chinadina. Tilobe, Tomnadago, dedicated Tatin Kariga. Lodajima, Biora, Hoba, Dame, Kuja Bioramo, Tumia Biolo, Tumia Kando. That dedicated Tambio Bono, dedicated Ubio, Nabatala Leme. Tomnadago, dedicated Ubio, Artin Kariga. Appear she man of speed. Tame, be a Giramo, Dora Jade, so was with a Carolo, with a car. Do you thou Chidabeli, do you the Migo Chidabeli, do you Migo Chidabeli, Migo Chidabeli? I look with a Gama, Setama, Biorabe, and a Biora, Bidimo, and a Tomnada. Pidia, Baroma, I wouldn't machine, good on a version. You know, Seban Lila de Kama Bono, Pidi by the Segani, saying our she. Said they Majaro, Pidi station, Pidi against the table. Below against the table. Mahoda and Biora Bogoria, Pian Duida Kama, Chinetism shoe. And you Pian Duida Kama, China, Uzu, Loba, Loda Kama Lebe, Lolo Jojo Loba, but do Sigama, Nunaja Mishibe, located Sura, Tui Lily, Chinaya Lily, Daniel Gobior. Pidi Pigeon down, Pidi Sura. One is a Shajami Lora Mogu, Lotonga, Pipiatan, Lolo Jojo Loke, Pidi Biambora Valley. Ayambo, Udo Loba, Mamagane, Lotte Hop, Yan Driva, Matriba Manivani, doing a bit of PD Polani made, a PD Pigeon Jumbo, no? Matche, the bodies a Gayama, Pidi than more than Pigeon Tiadrima, a Jauman left my bit, no name was Sura, Pidigo, Pisid, no name Suraba, China Zia, Tuidao, Yoraba, and Machina Roman Brin. Shimya Mdulu Miabu, Mdulu Maya, Machiman nearly. Session like that. I will say, Chinazia Madrido, Session, Chinazia Dui, Sechana Rabe, the other day of Beduam Lely, to load a lot of wood below them. The tea and it painted on Luna Vimelo, who are a town of Luna Mabo. And I would wabish Shinjide, to Jaro Mia Lunina, Maga Beloved Lunina, Daha. Go to come, Biladabe. And to go load as well, Piango Goma Shini de Akudo, Jatuabo, Aragoli, Lulu, Lujina, Tamama Ella Mashibu, Bidilam Labia, and a Bidigo Pissy that no move. Chinazia were driven. No? Pido Tagara Pidi Pigeoness in it, did Bodan of the Digo Boava. Namabodo, with a certain Namano, to get on local widow, no drop with that motherity, that Tandi on the Bodo, Begawa. Check that Lombo. What am I in Chinana name? Dow Jito Abje, Magona dream now, Gona dream. Second, Winnie B. Swing, Chuba Uli, Tiagono de Walauma, Tiagono one, Chinada. You don't never net the man of the deep, Tiagono water. Never don't thank another deep, that Tangagon of water. Going to sign go. Women sign up. Here the other Nangazo, Kumamoda, Duli. Tabi men, do John Dreader Kama. Agudo Laney, the Agudo Miani, the Pogo John Dreamla, Agudo Kini, the Pogo John Dreamla. Yamajibo. Lose the Pogoale, Nisa Dreader. Pia John, dear John Tanga John Green, Balloon and my lower piece at John Shibu, Balloon and my dollar piece at John Shibu. PD Wepima Bo. Tabimeli, John the Me John. We don't want to say them a pioneer, maybe Melo, doing a singing Lara. To sing up Yela Medibu. And another let Javi. Masi the point to Chama myself, can't she? I don't read of a village. Lover daughter more, Pepina Bo. Daniel with me, John Dreamy so in. That she John doing, Neco, bow down with the dinner, bang under the deep.
တမဲဖြစ်တဲ့ကျင့်စရာတွေ့ရင်ဓမ္မနုဒတိဒါတွေ့ရင်ပီတိဖြစ်တယ်ပြီးတော့ကိုကြောင့်ကိုတွေ့မယ်နံပါတ်4သီလနုဒတိသူများကြောင့်မတွေ့ခြင်းဘူးကိစ္စမရှိဘူးတရားကြောင့်လည်းမတွေ့ခြင်းဘူးတရားကြောင့်လည်းမတွေ့ခြင်းဘူးသံဃာကြောင့်မတွေ့ခြင်းဘူးရကိစ္စမရှိဘူးဒါပေမဲ့ကိုကြောင့်ကိုတွေ့ပါကိုကြောင့်ကိုတွေ့တဲ့အခါမှာကိုချင်းတရားတွေ့ရတာနော်သီလနုဒတိပြောတာတခြားမတွေ့နဲ့တဲ့အပေါ်မှာပြောတာမတွေ့ဘူးလားပီတိကိုဖြစ်စေတဲ့နှုံသွင်းမှုဆိုတာနှုံသွင်းဆိုတာတွေ့ခိုင်းတာအဲ့လိုတွေးတဲ့အခါမှာစိတ်ရင်းစရာမတွေးပါနဲ့ကိုကျင့်တရားတွေးပါကိုကျင့်တရားမှာသီလရှိမယ်အပါစနာရှိမယ်ဝေယဝဲစရှိမယ်သီလကိုကျင့်တရားနဲ့ပတ်သက်ပြန်တွေးတဲ့အခါမှာပါဏာတိပါဠိနာကာမဇုစမုဒ္ဒဝရသုရမေရိယဟာဒါတွေတခုမှမကျွလွန်ဘူးပဲဟာကောင်းလိုက်တာအပေချစေတဲ့ဒုစရိုက်ကောင်ကမကျွလွန်ဘူးပြီးတော့အပါစနာငါမှလေးမာနကင်းတဲ့အတွက်လူတိုင်းကိုငါကလေးစားတတ်ခဲ့တာပဲလေးစားတာမတူဘူးနော်ဘယလာဘကုလာစာရာဘယကြောက်လို့လာဘလိုချင်လို့ကုလာစာရာရိုးရမို့လို့ငယ်ငယ်လေးကနေတော့သင်ပေးတာလေဖုန်းလိုက်ကတော့သူတို့ရဲ့စိတ်ထဲမှာအသိဉာဏ်ပါလို့တော့မဟုတ်ဘူးဖုန်းလိုက်ရှိခိုးရမယ်တွေ့ရှိခိုးတာပဲဒါကုသိုလ်မစစ်ဘူးကုသိုလ်စစ်ခြင်းဘယလာဘကုလာစာရာကြောက်လို့လောက်တာလည်းမဖြစ်စေရဘူး။အော်လူတယောက်ကိုကလေးစားဆက်ဆံလိုက်တာဒီသူ့စီကကိုတခုလိုချင်လို့လား။တော့မဟုတ်သူ့ကိုကကြောက်ပြီလို့။အခုဆိုရင်ပြောက်အုပ်ကိုင်းတဲ့လူတွေကြောက်တယ်လေ။ရှိခိုးဆိုရှိခိုးတာပဲ။အဲ့ဒါအပါစနာမဟုတ်ဘူး။ပီတိပြည့်စုံမရှိဘူး။ဒါကြောင့်မို့မာနကင်းစွာနဲ့ညှို့လင်းချက်မရှိပဲလေးစားဆက်ဆံပြောဆိုခဲ့မှအပဆိုင်နာဝေဝစားနဲ့ဒီတိုင်းပဲလုပ်ပြီးတဲ့အခါမှာခိုင်းလို့လုပ်တာဖြစ်မခိုင်းလို့လုပ်တာပဲဖြစ်စိတ်ပါလက်ပါနဲ့ဉာဏ်ရှင်ပြီးလုပ်ပေးခဲ့တာပဲဖြစ်ပါစေကြောက်လို့လုပ်တာလည်းမဖြစ်စေနဲ့လိုချင်လို့လုပ်တာလည်းမဖြစ်စေနဲ့ရိုးရမလို့လူကြီးတွေ့တော့လုပ်ပေးလိုက်ကွာလို့ပြောထားတာမလို့လုပ်ပေးတာလည်းမဖြစ်စေနဲ့ဒါကိုကျင့်တရားပဲသူများကျင့်တာမဟုတ်ကိုကျင့်တဲ့တရားအဲ့ဒါကြောင့်သူများကြောင့်တွေးခြင်းရင်တရားတန်ခါရနာသုံးပါးကြောင့်တွေးပါကိုကြောင့်တွေးရင်ကိုကျင့်တရားတွေးပါဒါပေမဲ့လူတွေအဲ့ဒါကြော်တွေးတယ်အဲ့ဒါစစ်စင်းရလိုက်တာစစ်စင်းရစာတွေးစစ်စင်းရစရာတွေးလို့စစ်စင်းရတာပါဆလို့ငမ်းမှာပေါ့ဆလို့မင်းချိုလိုက်တာထုံးတာမရှိဘူးတရားဆိုင်ချိုမှာပဲဒါကြောင့်ပီတိခြေနှံ့စရာကိုတွေးရင်ခြေနှံ့မှာပဲမခြေနှံ့စရာတွေးရင်မခြေနှံ့ဖြစ်မှာပေါ့ပြီးတော့နံပါတ်5စာကနုဒတိဒါလည်းပဲကိုနဲ့ဆိုင်တာစာကဆိုပြီးတာကန်းတာဟုတ်လေဒါနကိုကြော်ပြီးတော့စာကဖြစ်လာတာရှားကြမဟုတ်ဘူးလူတာတန်းတာပြီးတာကန်းတာဒီလိုချင်လို့တခုမှမရှိဘူးတိရတဲ့ပုဂ္ဂိုလ်တွေခြေနဲ့ပါစေနှစ်ပြီးတဲ့ငါမှာအဟုသောကင်းပါစေဘုမာပြောနေတာလေနိဗ္ဗာန်တပစ္စယောဟောတုနိဗ္ဗာန်ကိုရောက်ခြင်းအကြောင်းနိဗ္ဗာန်ဆိုတာနိဝါဏလေတဏှာမရှိမှနိဗ္ဗာန်ဟုတ်နိဗ္ဗာန်ရောက်ဖို့အတွက်ဘာကင်းရမလဲဆိုရင်အဝိဇ္ဇာကင်းရတယ်တဏှာကင်းရတယ်အဝိဇ္ဇာချင်းတဏှာရှိတယ်အဝိဇ္ဇာမရှိရင်တဏှာမရှိဘူးအဲအမှန်သိတဲ့ပုဂ္ဂိုလ်တရားပြီးတဲ့အခါမှာလိုချင်လို့ပြီးတဲ့ဆိုထုံးစံမရှိဘူးနော်အဲဆိုစာကနုဒတိပြီးတဲ့ကဏ္ဍကျွေးတာမွေးတာလှူတာတန်းတာကိုပြန်တွေးတဲ့အခါမှာဟိုးလူကံပုဂ္ဂိုလ်တွေငါလှူလိုက်တဲ့ပစ္စည်းကိုယူတော့ခြေနဲ့နေလိုက်ကြတာဒါသူများတွေးတာပြီးတော့ကိုယ့်ကိုတွေးတဲ့အခါမှာငါဒီလိုမျိုးလှူတဲ့အခါမှာလည်းပဲဘာကိုအဲ့လိုတွေးရင်ရှင်းတတ်တယ်ဒါကမ္မထန်တော့ကမ္မထန်40မှာပါတယ်အဲ့လိုတွေးတာရှင်ဗျာဘာရမှာမို့လို့လဲဆိုဒါကမ္မထန်သမာဓိရစေတာလေပီတိကသမာဓိရခြင်းအကြောင်းနော်ပြီးတော့နံပါတ်6ဒေဝတာနုဒတိဒေဝတာနုဒတိကကိုယ့်ကိုတန်းတွေးတာမဟုတ်ဘူးနတ်ပြည်ရောက်တဲ့ပုဂ္ဂိုလ်တွေကိုသတ္တရမှာထားပြီးတော့ကိုလုပ်တဲ့ကုသိုလ်ပြန်တွေးတယ်သူကြတော့နှိမ့်ဆင့်သွားတာဒါနာသီလဒါနာမြာသီလမြဲတဲ့ပုဂ္ဂိုလ်တွေဟာကွယ်လွန်ပြီးတဲ့နောက်မှာနတ်ပြည်ကိုရောက်ကြတယ်အဲ့ဒီဒါနာမျိုးအဲ့ဒီသီလမျိုးငါမှလည်းရှိတယ်ကြည့်လေသီလနုဒတိနဲ့စာကနုဒတိသီလကသီလစာကဒါနာ
Dana mia tila mie de pokoriga nabe pita. Dana ne tila mamie lu pita. Dana shida mande tila machine ape doama. Dana no bajara beli kui male dana balo jibala. Oh, turudama masana inde saze amyo ko juida. Subama magama tinali kuiza. Lu sare sajaro lambi ma yaung ne ali. Hong the town on a sunny away, Madubu, Danaga, Kanda Mayubu, Dila Jaro, Kanda Juida, Hello Juida Kamatama, Dila Nela, Miala Poma, Mubilide, Dila Miayi, Dewa Dambo, Dila Nay, Luli, Araja Luwa Jivala, Seon Saviara, Seon Muitara, the Chajamu, Kanda of Yusuko. Nabiema, Seon Mishibu, Seon Mishibu, no? Araja Dewa Dano Dana. Mia tila mia de pokori, kwe non bi de nama nebigo yakombi, ngalebe tudulu dana tila shida molo na pit nine twili. Luriga ti mauro te chop jare. Talo mia bu, ay a chop de yaro, paloma paulo yamamo. Ame a chop te yan niyama bane satoma. Chinasian and satobo. Pamari lao jump the video of a jamajor, Pamari Veshi. Mianama, Tuana Lara, Tuya Bono, a page on the young you. Tame good Romajan to Bureau, be a mechanic, dream and Wiameli. A page Jamajan, Joe, Abulule. Shini Rally, Jazia Jama Jivene. Moda Loda Bogo, baby a pajama major. Hold on Loda Bogo, baby a pajama, Johnny, BD down there. Animal, Tila Piangina, to try the money Piangina. So low the man does run on low. Malo the Pomagria to Mlobo, Matoro Miadabe, Coco Ginamobi. Tilapani, Yorava, Shinza Mishiva, Diam, the Chow Bane. The Chow Banezo, PD Shima, Majauda, PD Mission Chow Day. Ah, David, Bayadom Lamdi, Bayadom Lamdi, Lonida Danadilla. Arajidobi, Druye Dana, Druye Diladi, another D. Wamia de Kama, Chinaze, Shibom Yao. Another is a tap Wamiama. Tilas will never be zonida molo, Pian Duida Kama, Chinade. Dana Sura leve, Lomios or Bigaramulo, Duida Kama, Chinade, Dajambo, Dilano the D, Sagan of the Kora, no, Piro, never chop, Dividano the D. I feel never Yamaro, Dana Lotanabe, Dila Solidabe, Mali, Rainbow Yazwa, Piro Katima Yazwa, Kina Kingarabe, Tinga Lula Lucarabe. No, Piro never call. Uba the man know that the Nate and Chang of Wamia. Do it. Neighbor so that Yara, Piasa he the area the Rogon River Yauda, neighbor ma Ura, Nara, Lida, Lowa Mishibu, neighbor man Doka Mishibu, Tandi Duka, Chan, Ninja, the Chanavashide, Deliver Duida, Uba the man of the deed. You don't never shit. Yanadoma, Chin you a sea, can't travel. Send along Chandan Dugo, Shang Jin Jin. She was in a Piadia Nanga in a Dombo, Young Jim Mushida Bogo, come upon money. A be beautiful Bogo, for Pong Jin, Puma, she need the Tinamuno, Gagota Bari, and Adiwana Valave. Lurigali, see why jump bounder, Lumuja bounder, any Namulo bounder, Mumushida Bono, Yabare, Mabamulia Bauma, that we met. Go bound, say quality, say good, do ma, come turn it. Also, do ma, here they are, and I don't want to better be, Ginu that say that, can't chow it down. Zugo, go and save up, bong and go save up, can't chow down. And then another man, Mago, the Bogo, Muni the Bogo, say, Bombi. Wow, maybe then there, Shaw, done the law. See what I'm not a beautiful mobu, Loda way, Kim on a beautiful Dwana bay, Nina beautiful Nida way. No, 2 John Duizam Lobu, 2 John Duin, they are Senyam. We don't never go. Yanadoman and Jinumo says Shibido, send along, Munia Demedugo, founding Sassanti. Yanadomago, Ugo Teno, Ugo de, Ugo Namayago, Amabare, send along, Nunia de. Pamarilla Google up Pamari Veshidali, second in the chain. Turu Google Dada, Amali, Kabama, Duro, can count on the machine, Kajambo,
ရောက်လာတာလေကဘာမှာသူတို့တော့ခံကောင်းတာမရှိရောက်လာပြီကံကဒါကြောင့်မို့ကြွားဖို့အတွက်ဘုရားတရားသံဃာနာတော့ကိုယ်ကတာမဟုတ်ဘူးပီတိဖြစ်ဖို့အတွက်ဘုရားတရားသံဃာနာတော့ကိုကိုယ်ဝယ်တာဒါပေမဲ့ငါတို့ပဲကိုယ်ွယ်နိုင်တာညီတို့မကိုယ်ွယ်ဘူးဆိုရင်စိတ်ကကျန်းနေတယ်အဲသူမှပေပိတာယနာတော့ကိုလည်းကိုယ်ွယ်မယ်စိတ်နှလုံးလည်းပဲနုညံ့သိမ်မွေ့မယ်တဲ့ဘုရားကိုယ်ွယ်တယ်ဘုရားကိုယ်ွယ်တယ်ဆိုတော့စိတ်ကျန်းကိုကျန်းရှိရင်သွားမပေါင်းနဲ့အောင်နော်အဲ့ဒါကိုသူကပြောတာပြီးတော့နံပါတ်30ကြီးညိုပဲကောင်းတဲ့သုတ်တန်တွေကိုရုပ်ဖတ်ပူဇော်ခြင်းတဲ့ဘုရားဟောတာတရားများရှိကိုဘာကြိုက်တယ်ဓမ္မစကြာကြိုက်တယ်သူများရုပ်လို့ရွတ်တာလားကိုကြိုက်လို့ရွတ်တာသူများကြိုက်လို့လုပ်တဲ့ဆိုရင်သူများပဲကျင့်တတ်တာကိုတော့ကျေးဇူးတင်လိုက်မယ်မလေးနင်းလည်းငါလိုလုပ်တာနော်သာဓုပါကွယ်သာဓုပါကိုပဲကြိုက်မလဲဒါကြောင့်ကိုကြိုက်တဲ့သုတ်တော်ကိုပူဇော်ပါတဲ့ကြိုက်တာပူဇော်ပရိကြီး17ရှိတယ်17လုံးကြောင်းမလို့ပြောတာမဟုတ်ဘူးကိုဘယ်ဟာကိုကြိုက်ဆုံးလဲကိုကြိုက်တာပဲကိုလုပ်ပါသူများကြိုက်တာမလုပ်ပါနဲ့ဘယ်လောက်ကြာခဲ့ပြီလဲယောက်ျားကြိုက်လုပ်ခဲ့ပြီလေမိန်းမကြိုက်လုပ်ခဲ့ပြီသားကြိုက်သမီးကြိုက်လုပ်ခဲ့ပြီလေဒီတိုင်းပဲတတိကြိုက်လည်းလုပ်ခဲ့ပြီပြီးတော့အရာရှိကြိုက်လည်းလုပ်ခဲ့ပြီအခုဒီလဲသူများကြိုက်လုံးနေလုံးမယ်သူများမကြိုက်မှသိကြောက်တာဘာဖြစ်လို့အလုပ်ပြုတ်မှဆိုလို့တဲ့အိုးဒုက္ခပါပဲဗျာအပယ်ကြမှာကြတော့မကြောက်ဘူးအလုပ်ပြုတ်မှကြတော့ကြောက်တယ်အဲသူများကြိုက်ကိုစီပွားနေပဲလုပ်ပါကိုကြက်ကိုတော့ကုသိုလ်နဲ့လုပ်ပါကုသိုလ်ဆိုတော့သူများကြက်မလုပ်ရဘူးကိုကြက်ကိုလုပ်ရတာနော်လက်ဒီဆရာတော်ကြီးမန်းလေးဆင်းလာတဲ့အခါမဖြစ်မနေသွားတဲ့တိုက်တရှိတယ်စာသင်တိုက်ပေါ့ဗျာစာသင်တိုက်ဆိုတာခုခေတ်စကားပြောဆိုတော့ဒါ college တို့လို့သို့မဟုတ် university တို့လို့ပေါ့နော်သူကစာသင်တဲ့နေရာကိုမစိုးရင်တိုင်ဟောင်းဆိုတဲ့အကြောင်းတစ်ကြောင်းရှိပါတယ်အဲ့ဒီအကြောင်းကိုဆရာတော်ကမန်းလေးရောက်တိုင်းသွားတာချင်းညူလွန်းလို့တဲ့သံဃာအများကြီးငွေပြီးတော့ပရိယတ်တိစာပေကိုပို့ချတယ်ဒီပရိယတ်တိစာပေကိုလေ့လာတဲ့ပုဂ္ဂိုလ်တွေကတက္ကရာတွေကိုပြန်လဲပြီးတော့ဟောပြောနေတာမို့လို့ချင်းညူတာတည့်ရကြတော့ဆရာတော်ကြီးကကြောက်လိုက်ကြည့်တာပေါ့သူကဝေဝေစကုသိုလ်တကယ်လုပ်တာဝေဝေစဆိုတာကမှန်ရှုံးနေရင်မှိုက်လဲမယ်ရေမရှိရင်ရေဖြစ်မယ်ပြီးတော့ကုတိခေါ်တာပေါ့နော်အိမ်သာညစ်ပတ်နေအိမ်သာဆေးမယ်ဒါဝေဝေစပဲကြောင်းလုံးသူလိုက်ကြည့်တယ်လက်ကြည့်လောက်ခဲ့ပုံရပါတယ်ပြီးတော့တန်ဃာတွေဆုံးတဲ့ခါမှာမိတာပေါ့ရှင်ပြားတို့တန်ဃာရဲ့ဝေဝေစကိုလောက်ကြပါရဲ့လားမိတဲ့ခါမှာဆရာတော်လေးယူသားပါတယ်ပြောတော့ရှက်စရာပါဗျာဒီတော့တန်ဃာအုပ်စုထဲမှာပါပြီမယ်တန်ဃာအကျိုးကိုစာပေကလွယ်ပြီးတော့တခြားမလုပ်မိဘူးဗျာအဲ့ဒါဆရာတော်ပြောတယ်အေးစာချတာတော့စာချတာပေါ့လေစာချတာစာသင်ပေးတာပြောတာဒါလည်းကောင်းတာပါပဲဒါမဲ့ဒါကြီးပဲမလုပ်ပါနဲ့တန်ဃာကျုံတန်ဃာဝေဝစာကိုခံကြည့်လိုက်တဲ့ရှင်မြတ်တို့တန်တရာတစ်လျှောက်လုံးတာကျုံမယားကျုံသူများကျုံခံခဲ့ပြီးပြီဗျာအခုတန်ဃာကျုံခံလိုက်တန်ဃာရဲ့လိုအပ်ချက်လုပ်တယ်ဆိုတာဆုံးကုန်တော့သူဆုံးခံစားတာလေပူဇော်မလို့ဘူးလေဒါပေမဲ့စာသင်နေတဲ့ပုဂ္ဂိုလ်တွေကြတော့စာကြည့်ပဲအောင်ဆိုင်နေရင်လက်ဟာမှုကြီးအများကြီးရှိတတ်တယ်ဒီမဲ့စီမလဲမိဘူးရေမခတ်မိဘူးပြီးတော့အိမ်သာမစင်းမိဘူးဒါမျိုးတွေဆိုရင်လုပ်လိုက်ပါဒါတန်ခါကြုံခံခိုင်းတာဒီတိုင်းပဲတန်ခါကြုံမခံဘူးဆိုတော့ကိုကြုံကိုခံသူများကြုံမခံနဲ့ကိုဘာဖြစ်ချင်လဲမေ့ကြည့်လေအပယ်မကြခြင်းဘူးအပယ်မကြခြင်းကုသိုလ်လုပ်အပယ်မကြခြင်းပြောလို့မဟုတ်တာလုပ်နေလို့မရဘူးလေသားမို့လို့သမီးမို့လို့တချို့မမိတ်ကန်ကန်လုပ်တာငါသားငါသမီးငါမိမတွေဘဝနေကြမှာဆိုလို့သိခါကြမှာဆိုလို့အကုသိုလ်သူကြီးပဲကောင်းခံပြီးလုပ်သွားတာငရဲအိုးထဲမှာမိသားစုလိုက်မခံဘူးအများကြိုက်ကိုလှုပ်တာမှန်ပေမဲ့အပယ်ကတော့ကိုယ့်ကိုပဲကြိုက်တာနော်အများမကြိုက်ဘူးသူပဲကျွလွန်တာလေဒါကြောင့်မို့ဘဝမှာကြီးညိုစရာကောင်းတဲ့အလုပ်တွေကိုကိုယ်တိုင်လုပ်ပါအခုကြတော့သူကရုပ်ဖတ်တရေစရာခိုင်းတယ်တချို့ကမေးတယ်ရှင်ဗျာမတိဘက်နဲ့ရွတ်နေလို့ရောကုသိုလ်ရလားကုသိုလ်ကကောင်းတာလို့ကုသိုလ်ပဲလေရတာပဲပေါ့မတူတာကဉာဏ်ပိုင်းတော့ကုသိုလ်ပိုရတာပေါ့ဘာဖြစ်လို့ဆိုတော့သူကသိနေတာကိုကြီးညိုစရာကောင်းတယ်ဆိုတာတတ်တာအကောင်းတာပြောတာသုတ်တန်ကိုပဲရွတ်ပဋ္ဌာန်းရွတ်ကြိုက်တာကိုရွတ်တဲ့ခါမှာသိပြီးရွတ်ပိုကောင်းတာပေါ့ကိုပူကြည်နေတယ်လေ
ဒါကြောင့်ကြည်ညိုစရာကောင်းတာကိုရုပ်ခတ်၄ပါးဒီလိုရုပ်နေပါဖြစ်လေစိတ်ကျဉ်နေတာပေါ့တဲ့ပြီးတော့7ပိဋိတံဘောဇဉ်မှာစိတ်ကိုညွှတ်ထားပါကျဉ်းစရာထဲမှာစိတ်ကိုနှစ်ထားလိုက်အဲဆိုမကျဉ်းစရာအကြောင်းမရှိဘူးတဲ့နော်ဒါပိဋိဖြစ်ခြင်းအကြောင်းကိုပြောနေတာပိဋိတံဘောဇဉ်ပိဋိဖြစ်ပြီးတော့ဉာဏ်နဲ့ပွားနေတာကိုပြောတယ်နော်ပြီးတော့နံပါတ်5စိတ်ကိုနှိမ့်တဲ့အခါမှာနှိမ့်ခြင်းဝိရိယကိုလွန်စွာအောက်ထုတ်ခြင်းစတဲ့အရာတွေကြောင့်စိတ်ပြတ်မှုပေါ်လာမယ်ဆိုရင်တွေ့လားဝိရိယလွန်လာပြီဆိုရင်စိတ်ကလွင်လာတတ်တယ်ပိဋိတံပတ္တိတံဘောဇဉ်သမာဓိတံဘောဇဉ်ဥပက္ခတံဘောဇဉ်ကိုပွားပြီးတော့စိတ်ကိုနှိမ့်ပေးရမယ်တဲ့ဒီလိုခါမျိုးမှာဓမ္မဝိဇ္ဇာတံဘောဇဉ်ဝိရိယတံဘောဇဉ်ပိဋိတံဘောဇဉ်ကိုမပွားရပါဘူးတဲ့ဘာဖြစ်လို့ဆိုတော့တဲကျွမ်းနေတဲ့စိတ်ကိုငြိမ်သက်တဲ့ဘောဇဉ်များဖြစ်တဲ့ပတ္တိတံဘောဇဉ်သမာဓိတံဘောဇဉ်ဥပက္ခတံဘောဇဉ်ကိုပွားမယ်ဆိုရင်မှစိတ်ကငြိမ်မှာပါတဲ့ဥပမာဖြင့်အလွန်တောင်းလောင်နေတဲ့မိဘုံကြီးကိုငြိမ့်စေခြင်းနဲ့ဆိုရင်မျက်ချောက်ချင်းချောက်စားတဲ့ຢာတွေကိုလောင်းထည့်လို့မရပါဘူးတဲ့မျက်စိုထင်းစိုတွေကိုသာလောင်းထည့်တဲရည်စားတဲ့ຢာတွေကိုပဲ့ဖြန်းမှတ်တာရင်မိတော်ငြိမ့်တယ်လို့ပေါ့တဲ့ပြီးတော့260ဆောင်းမိုးလေးတော့ဝိရိယလွန်ပြီးစိတ်ပြတ်ရှိကပတ္တိသမဒုပက္ခတို့ပွားဖို့အမြင်တတိဆွဲဝိရိယလွန်မဲ့ဆိုရင်ပတ္တိသမာဓိဥပက္ခဒါကိုပွားပါပေါ့နော်ပြီးတော့ပတ္တိတံဘောဇဉ်ဖြစ်ခြင်းအကြောင်းပတ္တိဆိုတာငြိမ်းချမ်းတယ်စိတ်အေးတာကိုပြောတာနော်ကာကြီးစေတသိက်ပေါင်းကိုဤငြိမ်းအေးခြင်းကာယပတ္တိစိတ်ရဲ့ငြိမ်းအေးခြင်းစေတပတ္တိတရားတို့နဲ့အကြောင်းမှန်လက်မှန်အပြင်နှုံသွင်းခြင်းဟာမဖြစ်သည့်တဲ့ပတ္တိတံဘောဇဉ်ကိုဖြစ်စေပါတယ်ဖြစ်ပြီးသားဖြစ်တဲ့ပတ္တိတံဘောဇဉ်လည်းပဲလွန်စွာတိုးပါပါတယ်သူကကာယပတ္တိစေတပတ္တိကိုပြောတာဒါနန္တရားအေးချမ်းတာပြောတာသူကကာယပတ္တိကစေတသိက်ရဲ့ငြိမ်းမှုစေတပတ္တိကစိတ်ရဲ့ငြိမ်းမှုဒါစေတသိက်ပိုင်းမှာပါပါတယ်ကာယစိတ်ဓာတ်နှစ်ခုပေါင်းမှနံတစ်ခုဖြစ်တာနံဆိုတာစိတ်ငြိမ်းချမ်းတာကိုပြောတာလူဆိုတဲ့ပုဂ္ဂိုလ်ကပျော်ရွှင်စရာတော့ရှာတတ်တယ်ပျော်ရွှင်စရာနဲ့ကျဉ်းတဲ့စရာနဲ့မတူသေးဘူးပြီးတော့ပျော်ရွှင်စရာနဲ့ငြိမ်းချမ်းတာလည်းမတူသေးဘူးပတ္တိဆိုငြိမ်းချမ်းတာကိုပြောတာလောကမှာလူတော်တော်များများကချမ်းသာပစ္စည်းချမ်းသာကိုရှာတယ်စိတ်ချမ်းသာမရှာဘူးစိတ်ချမ်းသာတာကိုသူတို့ကသုံးလို့ရတယ်မထင်နဲ့တူးတယ်ပစ္စည်းချမ်းသာဖို့ရည်ကြည်တာလိုတာရတယ်လေလူတွေကဂိမ်းဆိုင်တယ်လေရွှေရှိမှမျိုးတော်တယ်လေလူတွေဂိမ်းဆိုင်တာသိခံကျင်တာပဲလူတွေကမပုံတဲ့မျိုးလူဖြစ်လို့လူနဲ့တွေ့တာခွေးဖြင့်ခွေးနဲ့တွေ့မှာပေါ့ကြောင်ဖြင့်ကြောင်နဲ့တွေ့မှာပဲဘသူရဲ့ဂိမ်းဆိုင်မှုပုံမှာမခံကျင်ပါနဲ့ကိုယ်ခန္ဓာကိုဂိမ်းဆိုင်ပါကိုယ်စိတ်ကိုဂိမ်းဆိုင်ပါပတ္တိငြိမ်းချမ်းတယ်ဆိုတာငြိမ်းချမ်းခြင်းအကြောင်းကိုကိုယ်စဉ်းစားမှာဒါမဲ့စဉ်းစားကြည့်လောကမှာစီးပွားရေးလည်းငြိမ်းချမ်းတာမဟုတ်ဘူးလူမှုလည်းငြိမ်းချမ်းမှာမဟုတ်ဘူးဒါဆိုဘာတရားရှိမလဲညီမလက်မနဲ့နှုတ်သွင်းမှာတရားပဲရှိတာဗျတရားကိုပွားရင်လေစိတ်သိချမ်းသာတာပဲအဲဒါကြောင့်ပစ္စည်းလည်းရှားပါတရားလည်းရှားပါပစ္စည်းရှားလေးလေတရားရှားလေးလေဖြစ်ရမှာလူတွေကလေဆင်းရဲတဲ့အခါမှာဘုရားတရားတန်ခိုင်တာတော့မှမြဲတယ်ပရိကိုပုံမှန်စိုက်တယ်ဟောစီဝါဆင်းပြေးလာပြီဆိုရင်တဖြည်းဖြည်းနဲ့အရင်ကဆိုပရိ7ပိစိတ်တဲ့ပုဂ္ဂိုလ်ကငါးပါတော့လျှော့လိုက်တယ်နောက်ဆိုရင်စိတ်ကိုမစက်ပြီးတော့အမလေးအလုပ်ကြီးရှုပ်လိုက်တာအမလေးကိုယ့်တဲ့အလုပ်ရှုပ်တဲ့လူမှအဝစီမှာဂျူးကန်နေရတယ်အဲ့တော့ကိုကအမလေးအလုပ်ရှုပ်လိုက်တာကြွားလိုက်သေးတာအမလေးဘုရားတရားဒီဘုရားလည်းမြောက်ဖြစ်တော့ပါဘူးတရားလည်းမထိုင်ဖြစ်တော့ပါဘူးအလုပ်သိရှုပ်တာဒီလိုပဲလေစီဝိုင်းဆိုတော့လောရတာပေါ့စီဝိုင်းကိုတဲ့လောက်တဲ့လူမှအိုးရမှာတန်းစီနေတာစီဝိုင်းအစဉ်ပြေးလေးတရားထိုင်ဖို့မမေးရလေးပဲစီဝိုင်းရပစ္စည်းဥစ္စာပြည့်စုံမှုပြတာလေဘောဂတံပတ်တွေလေဒါပေမဲ့ပစ္စည်းများလာရင်စိတ်ဆင်းရဲတတ်တယ်အဲ့ဒါဘာလို့ကိုလို့လဲတရားမျိုးထိုင်ပြရပစ္စည်းဆိုတာကအသုံးချစရာတခုပဲကိုယ်အသုံးချတာမဖြစ်စေနဲ့ပစ္စည်းကိုယ်အသုံးချမှဖြစ်မှာအခုမဟုတ်ဘူးကိုယ်သူအသုံးချနေတာပိုက်ဆိုင်ဆိုရင်ပျောက်သွားမှာဆိုလို့ကိုယ်ကသူ့ဖြူဆိုင်နေရတာကိုယ်ကိုတစ်ချက်မှဂိမ်းမဆိုင်ဘူးကားလည်းဒီတိုင်းပဲကားကောင်းကောင်းမွန်မွန်ကားစီးရပြီဆိုရင်လမ်းမှာရပ်ထားလို့အဆင်မပြေဘူးငါကောက်ဘယ်မဲ့ချစ်သွားပါလိမ့်ကိုယ်ကိုပစ္စည်းကခိုင်းစားနေတာ
အဲ့လိုလည်းပဲပဲကြားသွားတာပဲပစ္စည်းခိုင်းတော့မခံပါနဲ့ပစ္စည်းကိုကိုကခိုင်းရတယ်ဖះမှာလေကာမဘုံတော်ရဲ့ဣတရိယဘုံတော်ရဲ့ဣတရိယဒီဟောပေါ့ဘဂဝါဆိုတဲ့ဘုံတော်မှာလေဣတရိယဓမ္မယတတိတိကာမဆိုတာကာမဘုံတော်လိုတာရဘာလိုချင်လဲလိုချင်တာရဒါအဲ့ပစ္စည်းကိုမတန်းတာဘူးပစ္စည်းကိုတန်းတာနေပစ္စည်းခိုင်းတာဘုလုံးနေရမှာပေါ့လူဆိုတဲ့ပုဂ္ဂိုလ်ကတော့ပစ္စည်းကိုတိတ်တတ်မဲ့တာဗျပြီးတော့လေတခုမှပံသွားပါဘူးဗျာဒါကြောင့်မို့ပစ္စည်းချမ်းသာတာလုပ်လေလေစိတ်ချမ်းသာတာကိုကြိုးစားရလေလေပဲလူတွေကချမ်းသာလာပြီဆိုရင်ဘုရားတရားတန်ခါရဏသုံးပါးရဲ့ပြီးတော့ကံရဲ့အကြောင်းအကျိုးရဲ့မိကုန်တာဗျာဒါကြောင့်မို့ချမ်းသာလေးလေးအာနာရှိလေးလေးဓာတုကြီးလေးလေးအိပ်ပြောမဲ့ထင်နေလို့လားစကူမြင်နဲ့ဒါကြောင့်မို့ဘယ်ဟာမှမရှိလဲကိစ္စမရှိပါဘူးသောဘဗုဒ္ဓနုနာစောကခဲ့တဲ့ကံတစ်ခုကြောင့်ဒီဘဝရတဲ့ခါမှာတထောင်စားဖြစ်တယ်တထောင်စားရိုးတောင်းစားတာမဟုတ်ဘူးယောခန္ဓာကိုယ်မှလည်းနုနာဆွဲနေသေးတာရာဇဂျိုမာလီသူမြအဲ့ရမထသေးဘူးသူကရလို့အော်တာမလီရလိုက်တာဦးကြီးရလိုက်တာသူယောကနဲ့သူအော်မှာပေါ့ဒါမဲ့လူတွေကကောင်းအိတ်မပြောဘူးမနေ့စောကြီးသူအော်ပြီးဆိုလူရဲ့လိုပြီးဒါကြောင့်သူ့ကိုနာမည်ပေးထားတာသူပဗုဒ္ဓတဲ့နှုတ်ဆက်လေးပေါ့ဗျာအဲ့နေဆိုသူကအော်တန်ပေးပြီဆိုရင်လူရဲ့နိုးကုန်တာဒါကြောင့်သူ့ကိုသုတ်ပဗုဒ္ဓလို့ခေါ်တာတောင်းစားနေတာပဲယောဂလေးကုလိုက်တောင်းစားလိုက်တရားကြတော့ဗျာလူကြီးစူးစူးနေဆိုတော့ထင်မှာပေါ့လေဗာမြကျွေးနေပါလေဗာမြပေးနေပါလေတောင်းတဲ့ပုဂ္ဂိုလ်တော့ပေးတဲ့နေရာပဲရွေးတာအဲ့ဒါနဲ့သွားတာဟောအတိတ်ကတရားရှုမှတ်ခဲ့ဘူးတဲ့ကံပါလာလို့လားမသိပါဘူးဗျာပေးတဲ့နေရာမှာမဟုတ်တာတရားဟောတဲ့နေရာကြီးလေကိစ္စမရှိပါဘူးဗျာငါများရေချုပ်ပြန်တာပေါ့တရားလေးနာလို့ငါဘာဖြစ်သွားမှာမလို့လဲအဲ့တရားနာဒီတရားကသူ့ရွေဟောတာဟုတ်ဗျာမလီသွားသားရတောတာမှဖြစ်သွားကျင့်တတ်တာသူကျင့်တတ်တာဘယ်လောက်ထိကျင့်တတ်လဲဆိုရင်အဲ့တရားဝယ်ပြီးလို့ဘုရားရှင်ကဝေလူဝန်ကြောင့်ပြန်တဲ့ခါမှာဘုရားရှင်ကနောက်ကလည်းကြည့်နေတာကျင့်တတ်လို့တောင်းစားဖို့မေ့နေတယ်ဘုရားလည်းကြည့်နေတာအဲ့ဒါနဲ့တရားမင်းကနေတော့ဟောဒီလူရတော့တော်တော်ထူးဆန်းတဲ့လူပဲဘုရားကိုတော်တော်ကြည်ကျင်နဲ့လည်းကြည့်နေတာဘုရားတရားသံဃာနာသုံးပါမြဲပြီးတင်တယ်တရားမင်းသေခါနေမှာသောတာပန်ဖြစ်တာလေအဲ့ကြားထဲသောတာပန်ဖြစ်သေးဘူးသိမဲ့ဆိုမှတက္ကပညာတော့လေအသေးအံလာပြီးတော့ဘုရားကိုလာတောင်းဆိုတာသောတာပန်ဖြစ်ခင်သူရှောက်ဆန်းသေးတာဟုတ်အဲ့ဒါနဲ့အဲ့သုဘဗုဒ္ဓနုနာနာသွားတာအဲ့ဘာလဲလို့နေအောင်ညလည်းကြည်တာဘာလို့ဘုရောကျင်းတန်လို့မင်းကြည်ရတာကွာစုပ်ပြတ်တတ်နေတာပဲပစ္စည်းလည်းမရှိယောဂလည်းပြည့်နေတာပဲမင်းကငါပစ္စည်းလည်းတစ်သက်လုံးသုံးလို့ရအောင်ငါလုပ်ပေးမယ်ပြီးတော့မင်းမရှိတဲ့ယောဂလည်းငါပြောင်းလုပ်ပေးမယ်ကောင်းတာပေါ့သောတာပန်လည်းယောဂပြောင်းကျင်တာပဲလေချမ်းသာကျင်တာပဲလေဒါကြောင့်ဝိသကာစီးပွားလုပ်တာပေါ့အနာတမစီးပွားလုပ်တာပေါ့ကိုတောင်စီးပွားလုပ်သေးတယ်ဘာလို့ဆိုလှူစရာများလို့အဲ့ဒါနဲ့ကောင်းတာပေါ့ကောင်းတာကိစ္စမရှိဘူးဗျာငါတောင်းတာတခုတော့မပေးရမှာအရတယ်ပေးမယ်ဘာတော့အခုကြွားသွားတယ်ဖေဖះမဟုတ်တော့မပြောတခုမှပြောတရားမဟုတ်ဘူးဘုရားဘုရားနုနာပြောနိုင်ဘူးဒါကြောင့်မမင်းကဆင်းရဲတာတဲ့တရားမြန်ပြောတာအဲ့ကောင်မင်းကငါဆင်းရဲတယ်ထင်တာဟုတ်လားပစ္စည်းနေနဲ့ကျင့်တော့မင်းဆင်းရဲတယ်ထင်မှာပေါ့ကွာငါစိတ်ဘယ်လောက်ချမ်းသာမင်းမသိဘူးစိတ်ချမ်းသာရင်ပတ်သက်ပြီးနင်းနေတယ်ဒါကြောင့်မို့စိတ်ချမ်းသာတော့ရှာပစ္စည်းချမ်းသာရှာရင်စိတ်မငြိမ်းချမ်းဘူးတရားမင်းကအော်သွားတာဟာဒီတော့တော့မှလာတော့သောတာပန်ဟုတ်ဗျအဲ့မှာတောင်းစားတဲ့ကိစ္စမရှိဘူးပစ္စည်းမချမ်းသာတဲ့ကိစ္စမရှိဘူးစိတ်ချမ်းသာဝေးရည်တယ်ပစ္စည်းချမ်းသာပြီးစိတ်ဆင်းရမယ်ဆိုရင်ပျော်ရွှင်မယ်ထင်လို့လားအတော့ကရဲ့ကိုတိတ်တသူကဘုန်းကြီးလုံးဝမကြည့်ဘူးအရင်ကသူတို့ကိုးကွယ်တာကအားစေလကတကယ်တော့ခေါ်မှာပေါ့နော်အဝုံမို့တဲ့ပုံကိုယ်တွေကိုးကွယ်တာ3000ရှိတယ်တစ်နေ့3000ကျွေးတာနန်းတော်ထဲမှာနောက်ဆုံးအတော့ကကြီးရဲ့ဘင်းဖြစ်တာ
Kelinga sebuah mah lu nyai takera. Ai takera de. Abi dia tu biang ni set. Nga nangan ne lu myo kaunsa yi so de saka ya aw ma lu de nyai tak ya. Di lu naw yang blok kaung le. Nga nangan kaunsa de so lu de ti pi da la. To bi beto ma sim da do bu de. Di sanchi city so. India ma shi de. Tu ya lene de a lo. Sona beto ma sim da do. စိတ်ရဲ့ပူလောင်မှုကိုပေးတာခက်တာစိတ်ငြိမ်းချမ်းတာကိုရှာလို့မတွေ့ဘူးဘလို့မှရှာလို့မတွေ့ဘူးဘာဖြစ်လို့ပတ်ဝန်းကျင်ပဲသူနေတဲ့ပတ်ဝန်းကျင်ကတိုက်မဲ့ခိုင်းမဲ့ဆိုတဲ့လူတွေလေသူကဘင်းဆိုတော့ဘာရှိမှာတော့တိုက်မဲ့ဆိုတဲ့လူတွေကြီးပဲတိုက်မဲ့ဆိုရင်စနေတရားကျင့်မဲ့စနေမဖြစ်ဘူးအဲ့ဒါနဲ့သူရဲ့စိတ်ငြိမ်းချမ်းမှုကိုရှာဖွေတဲ့အခါမှာသူ့ဖေကိုယ်ွယ်ခဲ့တဲ့ဒီတိတွေပေါ့လေဒီပုဂ္ဂိုလ်တွေစီကရကျင်တာအဲ့ဒါအမတ်တွေကိုပြောတယ်မင်းတို့ကိုးကွယ်တဲ့ပုဂ္ဂိုလ်အားလုံးဖိတ်လိုက်ပါဟာကိုးကွယ်ခြင်းလို့အဲ့ဒါနဲ့အမတ်တွေကဝန်သားလာပေါ့သူတို့ဆရာတွေသူတို့ရဲ့ကိုးကွယ်ရတယ်အကုန်လုံးပင့်တာဒီတိတွေအများကြီးထိုင်တဲ့အခါမှာအာတော့ကရောက်တာအရှင်များတို့နဲ့တင့်တော်မဲ့တွေကထိုင်ပါဆိုတော့ဘယ်သူမှမထိုင်ရဘူးအာတော့ကပလင်ရှိတယ်လေသူတို့သိတာဟိုအာတော့ကတတ်တယ်ဆိုတာအသက်ခံမှာဆိုလို့တဲ့ဘယ်သူမှမခံဘူး။အော်အာတော့ကစဉ်းစားတယ်တဲ့။ငါမှဖြစ်နေတဲ့သောကကိုညံ့အောင်လုပ်ပေးမဲ့ပုဂ္ဂိုလ်ငါ့ကိုကြောက်နေတာ။ငါကြောက်တဲ့ပုဂ္ဂိုလ်စီမှာငါယူလို့ဘလို့ကြောက်တရားပြောက်မလဲ။ဒီလူတွေမှာဘာမှမရှိဘူးပဲ။အဲ့ဒါထပ်ရှာတာ။နောက်ဆုံးတွေ့တာနေရော့တာ။အတိတ်ကသူ့ကိုဖြစ်ခဲ့တာပဲလေ။ပြောခဲ့ဘူးပါပြီ။သူပြောလိုက်တဲ့စကားကြားပြီးတာနဲ့လုံးဝအတိပြောင်းသွားတာဖြစ်စကားဆိုဘာလာပြောင်းတယ်ပေါ့။အာဘာသာပြောင်းမှာအတိပြောင်းသွားတာအဲ့ဒါနဲ့လေဒီတိတွေကိုဖဲပြီးတော့ရဟန်းတွေကိုထက်ရဟန်းတွေတနေ့ကို6000ဆုံးကတ်တာတနေ့ကို6000ဆုံးကတ်တော့သူ့ရဲ့အကိုကမြင်ကတ်တာဒီကောင်ဘာချုပ်လို့နေမသိဘူးငါတို့ကိုယ်ဝယ်တဲ့ပုံကိုယ်တွေကိုထုတ်ပြေးငါတို့မကိုယ်ဝယ်တဲ့ပုံကိုယ်တွေကိုထက်ကျွေးလိုက်တာကြောင်းလေးပေးလိုက်တာနေကိုတော့ဘီယာပြင်းနေတယ်အခုတိရှိရဘီယာပြင်းနေတယ်အစကလကတ္တပါပါတယ်ဘီဟာဆိုတာဝိဟာရကလစကဝိဟာလို့ပြောတော့တာ哦နောက်မှအခုဆိုရင် BH ဘီဟာတော့တယ်တကယ် VH ဝိဟာရဆိုနေရအာတော့ကမင်းရလေသူကိုးကွယ်တဲ့ရဟန်းတန်ဃာတွေအတွက်နိုင်ငံတုံလုံးကိုကြောင်းအဖြစ်လှူလိုက်တာကြိုက်တဲ့နေမှာတဲ့အခုတိရှိတယ်ဘီယာပြင်းနေဆိုကျိအဲ့လိုလောက်လေးသူ့ရဲ့ကိုကအမြင်ကလေးလေးတည်းကြတော့အတန်ထွက်လာတာကိုစာပြီးအေးပြီးစားနေတဲ့ပုံကိုလှူတာနဲ့ကြီးကျယ်လုံးနေလို့အဲ့တန်ကိုအာတော့ကကြောက်တော့အေးငါ့ကိုတော့မှားနေပြီမဖြစ်ဘူးအဲ့ဒါကိုခေါ်အကိုဒီစကားပြောရတော့ဟုတ်လားဟုတ်တယ်အာဒါဆိုရင်ဗျာဒီနန်းတော်ကိုအခုအပ်တယ်ဘင်း9ရက်လောက်ဘင်း9ရက်လောက်9ရက်ပြည့်တော့အခုတတ်မှာနော်အတော့ပြောတဲ့လုံးတဲ့လူလေဟာနန်းတော်ကြီးရပြီးတော့ဘင်းဖြစ်ပြီးတော့လေအိမ်များစားမရနဲ့သူ့တမ်းမဲ့လို့ရှိနေတာ哦အဲ့ဒါနဲ့အိမ်များစားမရနဲ့9ရက်ကုံမောင်ကိုကြောက်နေတာနေ့ရက်တွေကရောက်လာပြီလေ1ရက်2ရက်3ရက်ဆိုတော့ရက်ကုံသားလေးသေမာနီးလေးဖြစ်နေတာအဲ့ဒါနဲ့9ရက်လည်းပြည့်ရောသူ့ကိုဘလို့လဲကိုနိုင်ငံအုပ်ချုပ်မင်းလောတာသိပြောလားမလို့ပါနဲ့ကွာမင်းတရက်4တောင်မှငါမပြောခဲ့ရပါဘူးကွာဟာအကိုပြောပစ္စည်းဥစ္စာပြည့်စုံရင်ပြောရွှေနေစို့မပြောနိုင်ဘူးသေမာကိုသိနေလို့တဲ့အကိုက9ရက်ကြာမှသေမာသိတာတကားတွေလှူတဲ့ဆွန်းကိုစားနေတဲ့ပုံကိုယ်တွေကမရဏနုတ္တိငါတိမောချသေးရမည်အချိန်မိတ်တာလိုတော့တယ်ဆိုတာအမြဲတမ်းစိတ်တော်ထက်နေတာစားလည်းမပြောနိုင်ဘူးအိတ်လည်းမပြောနိုင်ဘူးတတိနဲ့ကပ်ပြီးနေရတာဘလောက်ပင်မဲ့လဲထုတ်လိုက်ဒီငါတောင်မှ9ရက်ကြာမှသေမဲ့လူကသေမကိုဒီလောက်ကြောက်နေသေးရင်ရုပ်တရားနန္တရားရဲ့ဖြစ်ဖြစ်ကအချိန်နဲ့ရှိနေတာသိနေတာသိနေပုံကဘလို့ပြောနိုင်မှလဲ
tu yang lo yang nak kede yang dah kita orang meli awak siapa yang tengah aku tidak pipiau dah bawa yang tengah cinta orang ni tu ni ucap cinta orang ani bisa awak bisa mengambil jenak aku buat beda aku bisa nak ngapu deh itu aku senyinya nak ngasih aku yang aku beda bo yang orang yang nak kita li tadi ada dengan dia kamu tu bala no ada jadi bisa awak bisa nak pipiau orang macam ni ni orang macam ni kenapa saya orang kau ni Makanya bapa mesti dah iwa deh. Isi usaha sih, mua aku, kadang-kadang haji ni ada, no, ada jadi saya ni mau cari kama. Sini deh bisi dulu, nama sih mesti dulu, ni dah malu kan. Contoh lagi deh, bapa mesti dah bu, mesti dah sesuai mahu, mahu. Adi ni pawai. Nama bapa mesti dah bu, nama bapa pampai bu, mesti lola lagi dah, lo tujuh lagi. Amin. What do you mean? Thing not one more. Massage as ocean. I don't know, say good at my town and mula. Do not do any mud of ya, wait at him. I love to a navia, look. Was the answer Kanashiro 1 year? This is also Kanashiro Nia, Saza of Bashiro Sania. Bashidi the Sania Mabe, Kanashidi the 1 year Mabe. They may boon it, Puya. This is a Ramu, pitching, put in a toilet. Tajamu Mama Sasia Mishidebu, Mama was a Mishidebu, Mama Nisa Mishidu, then Pumrivane, Ludan, Nessalina, Paimare, Ya Eawing Decama, who by signed the Chena Alongo, the Chatlock Sonjila. Mama Baham Shibu, Mama Sonazia Bamshu, Yanada, Posebu, Nenebeji, Sanjibo. Apada dive. Malebu, Pidiga Nene Chane, Padadia Boon, Ninjan. No, Sanjibo. Bit of halfway, the near by the date and bossing, kitchen and jump on the bunch she had it. And I regard Demian common there, bossing, don't sound down, Dajamo, Jai Dago, Saba. But Jedam Saba. Eh, bye, Matete Yara, bo, who better not money number who. Nalebo, who better not money hold a bo. These are the one that made a book of Amia Yashida Madu. Who better they say chant on lower Mali. A job a Satao, who net think to Messaw, we went on summer. Jadavazava, Chimia, Jadavazam, well on my boat, and one way to divide, who net think to be about it, no? We don't never think to the Udo, you were Jean, Uda, Machagus, and Ida. Cassie them never one. No? Wama, but they can live at the one. To Enrima, didn't pick a bit of Ayago. Without them also do. Sedoka Kamala. Tomoho, Jogo will pull a low pulumna. A low pullum, Pesabuyama. Pesabuyam, don't know. Pesa, they would have more, don't move there. Tanamo, couldn't think on the Udum, we were who don't do him check out. Who do you know Penhali? Evan Penhali. Tapuin. I want my son and boo. Second, a pure shimbo. That's my name. You know, Yabu, Malay, give them about Omiludo. And I'll give you that Chota. Loba belly, Shimia, Lobalu, Lazalula. Feel that gain a low, Lobalu, Lazam lowly. Feel that she a low, Lobalu, Lamavin, Lamum Bibu. Oh, Lobalum, say, Yamabo, no, Araja, think to the Udu, you ever. Peter never done, think to the earbon, the time bar, Miram and time on it, Miram, my Iban. You say I see the time is a limit. Now, time is a secondly, time of John. Pimana. I don't move when I couldn't think of that. Is a bonnet. Less than that, and then I shot and shot. I know Baham took about it. She's a it only did I mean. Very a bonnet, think of that. Can you not time up to our body? Tamara, she am about that time, Yache, Dana, she am about it. That bonnet, think of the ear bonnet, the time. Peter Lee. Go give it to Yapi, Gandani, go and also she does with it, a little letter for yoga, Pisia made. Or they say in Musura, some Yabu, who by now with me by now every Can go and also she down. Can some be down? No? Also, can sound it. That would you on Yan sound it. Who don't let business but there be. Dajim Buban, a little highlight bar. That can some be my ball.
ရှင်ဗျာကန်ဆောက်ချောင်းတွေတကားဖွင့်ထားမှာလားအဲ့တော့အယူမထားနိုင်လေတကားပိတ်တော့ပိတ်ထားမှာတော့ခတ်တာခတ်မှာပေါ့တကားလည်းပိတ်တော့ခတ်ပြီးဘာစိတ်ဝင်နေတာလေဒီတိုင်းပဲတကားပိတ်တော့ခတ်ပြီးတော့အပြင်ထွက်လာပြီလေဘာဖြစ်လို့အိမ်ကိုတွေးပြီးတော့စိတ်ပူနေတာလဲကန်တာလင်းကိုယ်ပိုင်ဥစ္စာရှိတာမလို့ကန်ဆောက်ချောက်ပိတ်မှာပေါ့ကန်ဆောက်ချောက်တာကိုတခြားသွားမကြည့်နဲ့ဇောတိကကြည့်သိတဲ့ဘောကြဘူးကောင်းတယ်ဒီလူရလဲသူကအိမ်ကိုစိတ်ချလက်ချထားခဲ့တာလှတော့မကြည့်ဘူးကုသိုလ်လုပ်တာပြတ်တာဟုတ်ဗျတရားရှိမှထားတာဗရမယပုံနာယူလို့တဲ့စိတ်ထဲကစိတ်သိမကြည့်ဘူးသူကချစ်ပဲမြက်ပေါ့နော်ချစ်မျက်စိပေါ့ချစ်မျက်စိမြက်မြုပ်တဲ့ထိစေတနာရောခင်းထားတာပြီးတော့မျိုးမှလက်ကြော်ညာတာလေတရားလာနာကြပါခင်ဗျာတရားလာနာကြပါတရားနာပြီးရင်တော့လဲနဲ့စောင့်နိုင်တဲ့အထိပေါ့နော်အိမ်နဲ့တော့တယ်လို့မရဘူးလဲနဲ့စောင့်နိုင်တဲ့ဒီယတနာကိုကြားသလောက်ယူသွားပါအဲ့လိုပြောတော့ယူဖို့လာကြတာပဲဒါမှတရားမနာယူလို့မရဘူးတရားနာများသွားပြန်လောပါလေးပါပြီးတော့မျိုးနဲ့ပြန်သွားတချို့ကြတော့ယူပြီးပြန်တာပေါ့ရောသွားရင်ပြန်ဖြစ်ရောသွားပြန်ဖြစ်တယ်ပြီးတော့သူကဘုရားရှိမှဗရမယတလုံးထားတာဗရမယရဲ့အဲ့ဗရမယတော်တော်ကောင်းမွန်ရပါတယ်ဘုရားရဲ့အတရေနဲ့ဆိုဒါကြည်ရစရာကောင်းတာပေါ့လေတရက်ကြတော့ပုံနာတရားရောက်တာသူကခင်းထားတဲ့ယတနာမလို့ခြင်းဘူးဘုရားရှိမှထားတယ်ဗရမယပဲလို့ခြင်းတာတရားနာတယ်အဲ့ဒါကြည့်နေတာစောတိကတစ်ထစ်လောင်းအောင်စဉ်းစားတယ်ဒီပုံနာရမဟုတ်တော့ဘူးခိုင်းလို့ခြင်းနေပြီဒါပြန်ဆူတောင်းနေတယ်ဒီပစ္စည်းမျိုးပါစေနဲ့ဒီပစ္စည်းမျိုးပါစေနဲ့မရဘူးအဲ့လိုယူပြီးထွက်သွားတာဘုရားပဲပြောမလဲအဲ့ဒါဘုရားသွားရှာတယ်ရှင်ဗျာဒီရောလေကျောင်းလေးအကြီးလက်လူပါတယ်ယတနာနဲ့ဒီရောခင်းထားပါတယ်ရှင်ဖျားအတွက်သိတဲ့လူထားတဲ့ပစ္စည်းကိုမှယူတော့ဒီရောစိတ်ထဲကသိမကောင်းဘူးဘုရားဒါကြောင့်မို့ဒီပြီးတော့မပေးတဲ့ပစ္စည်းဘယ်သူမှမပိုင်ပါစေနဲ့တဲ့ကုသိုလ်လုပ်တဲ့တော့တိုင်းတော့ကန်းဆောင်ပေးတာလေဟုတ်ဆိုဒီကအိမ်ဟိုလာသိနေတာလေဇာတ်အမေလေးရဲ့စားနဲ့တွေ့ရောက်ဖို့တာငါဖေကဘယင်ဖြစ်နေတော့ဒီတော့အိမ်ကိုမပိုင်ဘူးလားငါသားဘယင်ဖြစ်ရင်သိမှာအဲ့ဒီအကျင့်တွေပါလာလားမသိဘူးသိမဲ့ဆိုတာကြီးပဲဟုတ်ကိုမလေးကြောင်းเสียပဲတကယ်သွားသိနေတာဗျာဒါမဲ့သိလို့မရဘူးပြန်ထွက်ပြေးလာတာလမ်းမလေးတရားနာပြီးပြန်လာတဲ့ဇောတိကနဲ့လမ်းမတွေ့ဟောလည်းနှုတ်ဆက်ရတာပေါ့လေကိုယ်နိုင်ငံအော်ကျော်တဲ့ဘယင်ဆိုတော့လေအရှင်မင်းကြီးဘဲကပြန်လာတာလေဟိုထွက်ပြေးလာတော့စိတ်တူတာပေါ့အောင်မလူပါပါလားနေကငါဟန်လုပ်ပြီးတော့ပြောနေလားရှင်မင်းကြီးဘာပြောနေတာလဲဘာပြောမှလဲနေအောင်ငါတော့သိတာသိယူသားတာပဲဒါကြောင့်ပိဿကဘုရားလောက်ဖြစ်တာအခုလူတွေကမယူသားဘူးသူတို့လောက်တာလောက်တယ်လို့လုံးနဲ့ခေါ်ပြီးတော့မှတခါမူသားပြောလိုက်သေးတယ်ရမယ်တရားတော့မရဘူးအစားတသက်တာရှင်းတယ်ဗျမင်းငါတော့သိတာငါသိလို့မရဘူးမင်းစစ်တပ်တွေငါလိုက်တာငါပြေးလာတာယူသားလိုက်တာအဲ့ဒါနဲ့ဆိုဒီကပြောတယ်အရှင်မင်းကြီးမှမဟုတ်ဘယ်သူမှကျွန်တော်မပေးတဲ့ပစ္စည်းယူလို့မရဘူးမဖြစ်နိုင်တာဘင်းဆိုအကုန်ပိုင်တယ်ဘင်းမပိုင်ဘူးသူပိုင်တာတဲ့ကန်သူပိုင်တာတဲ့မပြောရင်လက်စော့ချွတ်ကြည့်တယ်လက်စော့ချွတ်ခိုင်းချုပ်လို့မရဘူးခါပြလိုက်တာနဲ့ခါလာတယ်လက်စော့ပြုတ်ကြတာတွေ့လားရှင်မင်းကြီးကျွန်တော်မပေးတဲ့ပစ္စည်းဆိုရင်ဘင်းမမဟုတ်ဘယ်သူမှမပိုင်ဘူးအဲ့ဒါပြောပြန်လာတဲ့အခါသူစဉ်းစားတယ်တဲ့ပစ္စည်းဥစ္စာဆိုတာလူရဲ့အန္တရာယ်ပဲငါကဘာမှမလုပ်ပဲထားတာတောင်မှလုပ်ချင်တဲ့လူရှိနေသေးတာဒီပစ္စည်းတန်ရှိနေမယ်ဆိုရင်သူများအခုတော့ဖြစ်နေအောင်မှာပိုင်ရှင်ကငါ့ကိုအဲ့ဒါနဲ့သာသနာနဲ့ဝင်သွားတာသူရဲ့မိမလည်းပြန်ပို့လိုက်ရတာသူမိမညကျွန်းသူလေးတက်တွေကယူပို့လိုက်ရတာသူလည်းယဟန်ဝသူမိမလည်းပြန်တယ်အိမ်ရောဒီဗရမယအကုန်လုံးမြေတဲ့ဝင်သွားတာဘယ်သူမှမပိုင်ဒါကံတန်နေကိုယ်ပဲဥစ္စာကိုမှကြတော့ဘာမှပါမလဲဘယ်ပါလဲကုသိုလ်မဖြစ်စလောက်လေးလောက်တာလေမစုံမဖို့တရားတွေကနေလုံနေမှာတော့မစုံမဖို့ကစားနေရမှာပေါ့မဝတ်တော့လေပြပြတတ်လောက်ပါကြည်ကြလောက်ခဲ့မဲ့ဆိုရင်ပစ္စည်းဥစ္စာအားလုံးတွေကံပိုင်တာကံဆောင်းရှောင်းလိုက်မယ်ကိုဆောင်းရှောင်းစရာမလိုဘူးဒါအခုကိုဆောင်းရှောင်းနေတာကိုကံကိုမပိုင်လို့ဦးဇင်းတို့နေတယ်မယ်ကိုဆောင်းရှောင်းနေရတာပဲလေကိုကံလက်ကိုတည်ရဲ့တိုင်းလောရတာနဲ့တကယ်ဆိုရင်မြေပြင်မှာနေတင်တာပေါ့
呀不，哦，没得呀，那种哟，别的那呗，俺俩知道别，姑嘛，干个那的，大家不，过欧三别，怎么样欧三别，干办的说的谁不，对呢，就是吧，但是人人吧的，喏，比如那边啊，过谁不办谁的，包括相亲，这就是啊，不忙的，干的呢，那不有了，把没批的反正，哎，包括不让忙帮的。哪里的那谁新鲜的？哎，不过啦，啊，那边上路来没有嘞？哎呀，上完，哎，阿德文那巴拉，俺那表达呗。路里对的嘛，阿德文那巴拉表不顺的。过手路那的包裹不听呐，没好不别，哎，过手路那的包裹那有多嘛？来年比了，我啥的包裹嘛？有那不？那估计嘞，过这个部分是的包裹，是的。富拉那里 SMB 那的可嘛没表，大家不？အရှိချမ်းသာတာလားအသေးချမ်းသာတာလားကိုယ့်ကိုပြန်မေးပါတချို့အရှိချမ်းသာပြီမဲ့အသေးမချမ်းသာဘူးဒီကမိုက်တရားတဲ့ဒီလိုပဲအိတ်တကလှည့်ပြီးတော့ကြွားတာပေါ့လေဒါပေမဲ့ကြွားပုံမပေါက်အောင်သူကပြောတာဟုတ်သူရဲ့သားကအင်္ဂလန်မှာကြောင်းတက်ပြီးတော့ကြောင်းပြီးတာနဲ့အလုပ်ရထားတာတလားလေးသိန်း30 40ပို့တာဒါပေမဲ့သူညီမသုံးတာမလောက်ဘူးတလောကလေသူရဲ့ကိုကဝယ်ပေးလိုက်တဲ့ကောက်သူညီမမတက်ဘူးတဲ့လောက်ပုံအဲ့လိုရှောက်ကြွားနေတာပြည်စုံစာဘယ်လောက်ပဲချမ်းသာကျင့်တတ်မှုကိုမရွေးရင်ကျင့်တတ်မှုကိုမယူဘူးဆိုရင်စိတ်ကဆင်းရဲတာအဲ့ဒီဘုရားအရှိပဲချမ်းသာတာအတိမချမ်းသာဘူးတရောင်းသားတွေသာညီရမယ်ဆိုရင်လောကတစ်ခုလုံးစွန့်ညံနေရောပေါ့ဆင်းရဲတာညီရမယ်ဆိုရင်လောကတစ်ခုလုံးပဲညီညံ့ပါမလဲဒါပေမဲ့ညီတဲ့ဘုရားညီတာပဲတခါလေဘာတန်နဲ့တူမဲ့ဘုံမသိဘူးညီတာစာဆွနဲ့မရသေးလို့ဆန်ဆွနဲ့မရှိသေးလို့ရှာပေါ့ဒါကြောင့်အဲ့ဒီလိုညီတတ်တဲ့ပုဂ္ဂိုလ်မပေါင်းပါနေတဲ့စိတ်ဆင်းရဲလို့နံပါတ်6ကိုယ်စိတ်ငြိမ်းအေးတဲ့ပုဂ္ဂိုလ်ကိုပေါင်းသိပြီးပဲပါရှာတာစီဝါជីဝါသမများတယ်ဗျတရားသမနဲတယ်တရားသမလည်းရှာတာပါတဲ့တရားသမလေစီဝါစကားမပြောဘူးတရားစကားမပြောတရားဆိုတာကျင့်တယ်လောကမှာရှိတဲ့အရာတွေကမြဲတာမဟုတ်ဘူးဒါမဲ့အပြည့်ပြောတဲ့လူတွေရှိတတ်တယ်နော်အဲ့ဒီပုဂ္ဂိုလ်တော့ကောင်းနေမင်းတို့ကွာဒီရွယ်ရောက်နေပြီအခုဒီစီဝါရှာနေတော့လားဆွန့်လိုက်သူပေးတာလည်းမဟုတ်ဘူးရောဆွန့်လိုက်လက်ကားပဲမလုံးနဲ့ပူလောင်တယ်ကိုရဲ့ချိန်နေတဲ့ကိုလောက်ရတာလေကိုမှမိဘရှိမယ်ကိုဆွေမျိုးရှိမယ်ကိုမိဘမလုပ်စားနိုင်လို့ကိုကလည်းတွေ့ရမှာတရားဆိုအိမ်မှာလည်းရှာလို့ရတာပေါ့ဒါပေမဲ့အဲ့လိုမဟုတ်ဘဲနဲ့အပြည့်ပြောတဲ့ပုဂ္ဂိုလ်ဆိုတော့မပေါင်းနဲ့မရဘူးစိတ်ဆင်းရဲအခုကျတော့ကိုရောစိတ်ပါချမ်းသာတဲ့ပုဂ္ဂိုလ်ဘရောမှဘသူ့မှအပြည့်မပြောဘူးတရားတိုင်းတရားဆိုကျင့်နေစိတ်ချမ်းသာလိုက်တာနေတဲ့စိတ်ချမ်းသာတရားကြောင်းတော့ဒီလိုပြောတဲ့ပုဂ္ဂိုလ်ကိုပေါင်းပါပြီးတော့နံပါတ်9ပတ္တိတန်ဖိုးစဉ်တော့စိတ်ညွတ်ထားခြင်းငြိမ်းချမ်းတဲ့အရာကိုပဲစိတ်ကတွေးပါခုနချက်နော်အဲ့ဒါမေးဘူးတယ်1900ဟုတ်တယ်2008 1900မဟုတ်2008ကပြီးတော့တမာတိတန်ဖိုးစဉ်ဖြစ်ခြင်းကြောင့်အကြောင်းများတမာတိရခြင်းကြောင့်ပေါ့နော်ကာကြီးရှိသောနုနယ်တဲ့တမာတိဆိုတဲ့သမထနမိတ်အာယတစ်ခုတည်းသာရှိပြီးတော့အမျိုးမျိုးမရှိတဲ့အပြက်ကနမိတ်တို့မှာအကြောင်းမှလမ်းမှန်အပြက်နှလုံးသွင်းဆင်ခြင်တာမဖြစ်နှလုံးသွင်းဆင်ခြင်ခြင်းဟာမဖြစ်သေးတဲ့တမာတိတန်ဖိုးစဉ်ကိုဖြစ်စေတယ်ဖြစ်ပြီးသားတမာတိတန်ဖိုးစဉ်ကိုလည်းပဲလွန်စွာတိုးပွားစေတယ်တမာတိဆိုတဲ့သမထနမိတ်တမာတိလိုချင်တဲ့ဆိုရင်ကာမအာယုံမတွေးပါနဲ့ကာမအာယုံကလူတယောက်ရဲ့စိတ်ကိုငြိမ်းချမ်းစေတယ်ဆိုတာမရှိပါဘူးလုံးဝမရဘူးရူပံတတ္တခန္ဓာရတ္တဖောတ္တပံကြိုက်တာကိုတွေ့စိတ်ငြိမ်းချမ်းကြက်တယ်လို့လာပြောဘယ်တော့မှမငြိမ်းချမ်းဘူးသူ့ရဲ့သဘာဝကပူလောင်တာဒါကြောင့်အာဒိဋ္ဌာပူလောင်နေတာမျက်စိလည်းမြင်တဲ့လောင်းနေတာနားလည်းမြင်တဲ့လောင်းနေတာဘုရားဟောတာအာဒိဋ္ဌပရိယသုံးမျက်စိတော့လောင်တာမရှိနားတော့လောင်တာမရှိမျက်စိကမြင်တဲ့မြင်နေတာအဲ့ရနိုးတာနဲ့ဘာကြည့်ကောင်းမလဲနိုးတာနဲ့ဖုံးကောက်ကိုင်းကောက်ပေါ့ပြီးတော့နားလည်းမြင်တဲ့ကြားခြင်းနေတာမြင်တဲ့ပူလောင်နေတာဒါပေမဲ့တမာတိဖြစ်စေတဲ့သမထစိတ်ကိုငြိမ်းချမ်းစေတယ်သမထ40ရှိတယ်လေဗျာအနည်းဆုံးမေတ္တာလေးတော့ပွားပေါ့ပြီးတော့အာယုတစ်ခုတည်းသာရှိတော့အမျိုးမျိုးမရှိတဲ့အပြက်ကလည်းမိတ်ဟိုအာယုတရားမရှိဘူးနဲ့တစ်ခုတည်းရှိတဲ့အာယုမျိုးဆိုရင်
Waba, so up Nabanamio, when a total to chap how she. Alababile, sending Yanabo, the Maria Rabo, Miadi the Maria Yala Lime, Yabida the Maria, 2 1 Lime. No, Najamu, Seka, Menu, Bioda Bogori, Loda man looking up. No, Mamagan Lome, halfway to Niabi, the Maria more than 15 down, said about Shibari. A twin appear what to do with Tashing, Singing, Sijin. A twin appear. Bring out the Kanago, you two then 2 ame, the Yan, 7 Yan, Ada a twin. Will appear so that Kuni Pountain. And with Ashen Loma, Melolomiabu, Ashem Lolomiabu, the girl Sabi did them 2 on it. Sabi Chachin Silla, to George did a Sabi, Madame Seaman. At the money Miaba get that day. I was on Losa Shido. They are kind of Gama, who say God Obama, Losa and Shido 10 and 1. They are kind of losing the Tempola. They have no dear, Pamlo, Sepulabo. Loki the Hayana, but they be Mama do them shoe. Do you mean do them shoe? I know a twin a being, Ashen, the Lotaba, no, we don't have the main Limaji, the Mesuraga, Ayome, Anabanazi, when Grandma, 20 yame, when 90 yame, 20 yame. Did I mean? Mida Gaman Mida, Uya, Ayomoma, 20 yame. Number down, that does the Andrew, you easy. That we are the Matipia, so that Andrew Nava, easy. That alone is shorter, that alone, don't they? We are long, shorter, we are Louis, don't they? The Mari Loin, shorter, the Mari Louis, don't they? Pina Loin, shorter, Pina Louis, don't they? Ada the Mariazi that Yahweh. Pino Nabelli, Sego, name the command, name the kind of Sega, the Johnny that day. Meow, Sega, the Johnny meow. Shola. Nabanga Sego, Pino de Nakama, Pino, Saja, Nimula that day, Pina that day. Nimula be Pina, Lochin of Woo, Ta Lochin Lula Miabu, Lochin Lula Miao. Melochin, Lochon, don't they? Ta Lochin, oh my long, Jamie, nature. Pino never jump. In the years of the time of a king and Sego, that done it, Namigado, net, Shenancy Gin. Segali, Ninten Davis, Tayazan, Kennedy. And the Tayazan Kenakama, that done it, Namiga. Taradia, the more Namiga, where you have a baby, Yamma Mina, oh. Piano never Namiga, Yabiro, Tia, Chinganabe. Oda de, nada de, bida de. Oda Jibi Semissin. Meningu. Nara Jibi Semissin boom, Meningu, Dida Jibi Semissin boom, Meningu. More now, Madiam Lukim. Now do a Sendana. Tatagan for it, Pira Tada. Piadia Damanadoma Yongidane, can go Yongida. No? Pira never cones or any young penny that Bauna Sego, little shoot. Sega the Madita County be swing. Little show, the Madi Lolo Mamiara, the Madi Lolo Miauli. The Madia Lulu Lemia, the Madi Lolo Lemia. Hobby Peter never shit, the Madi Machida Bogo, Shawn Jin. Say many made that Peter Bogo, but on Mamma Bomber. Two who are Babon, who are the Hare, who are Puara. Peter never go, who was out of the Madi, Abana the Madi Shida Bogo, Miwaji, the Madi took on the Bogo, Mui. Now, who are Wama Shama? I got the Madi Mishida. Who are Pamonjin Mawa, the Madi on Loda Bogom, she would. The Akana Bogos in Jole, Mili, Yakima Okajana. I'm the other day, Mbione, to the Piave Baby Billy. They are Jin Lida Goga Ayazia. Who would have loaned and they would have Mali to go, found her. Well, Mother Bogodiam Hobo. I mean, was it loaned upon it, Miao, 9 years. Medium Tandy Ula, Hardia Kanaka, me, other Diam. I'm upon it. Pina the better say, Zan Sode, Wimakado, Tata, then we don't send changing Dajaro Yama, Zayabima. We accepted Tamadi Tamondo, Senor Danji, Tamadi Yamas or Sego, Muita, Satakuba, no? Natali Taba. I hope you only the Yadigali, who are Boama, she did it, Yao, Shio. Me I did a Sidina Muyao, me I did a Nina Muyao, to a Yabini, no?
ပြီးတော့ဥပက္ခတန်ဘောစဉ်ဖြစ်ခြင်းအကြောင်းများတဲ့ချစ်ခင်ဝတ္တရောတို့နဲ့လစ်လျူရှုခြင်းဥပက္ခတန်ဘောစဉ်ဖြစ်ဖို့မလွယ်ဘူးဥပက္ခမလွယ်ဘူးမေတ္တာလွယ်တယ်မုဒိယလွယ်တယ်ကရုဏာလွယ်တယ်ဥပက္ခမလွယ်ဘူးမေတ္တာယဉ်ကျေးမှာကရုဏာယဉ်ကျေးမှာမုဒိတာယဉ်ကျေးမှာဥပက္ခဖြစ်တာအခုကြည့်လေချစ်ခင်ဝတ္တရောတို့နဲ့သရဝါတို့နဲ့လစ်လျူရှုခြင်းချစ်တဲ့ပုဂ္ဂိုလ်မသိသလိုနေဖို့ကိစ္စမလွယ်ဘူးဗျမုန်းတဲ့ပုဂ္ဂိုလ်ကမသိသလိုနေလို့ရတာချစ်တဲ့ပုဂ္ဂိုလ်ဘီမဆိုင်ပါနဲ့တဲ့ရှင်ဗျာချစ်တဲ့ပုဂ္ဂိုလ်တော့ဘီမဆိုင်ပဲနေနိုင်ဘူးနေတဲ့ဥပက္ခပြုလို့မရဘူးဥပက္ခပြုလို့မရရင်စိတ်ကဘတ်တော့မှငြိမ်မှာမဟုတ်ဘူးသူ့ကြောင့်တွေးနေတဲ့ပြင်မှန်းတာလေသားလေးလာပြီသမီးလေးလာပြီသားလေးမလာသေးဘူးလားသမီးမလာသေးဘူးလားရှိုးချက်ကတ်နေရပဲဒါကြောင့်ချစ်စရာကောင်းတဲ့တရားတွေမှာလေးလူရှုနိုင်ရမယ်ဘီမဆိုင်ပါနဲ့နှစ်သင်္ခါရတို့နဲ့လေးလူရှုခြင်းသင်္ခါရဆိုတာအနိစ္စဒုက္ခအနတ္တနဲ့ဖြစ်ပြနေတဲ့သဘောတရားလေးလူရှုရမယ်ဖြစ်ပြန်ပြီးပြက်ပြန်ပြီးသွားပြောနေလို့မရဘူးသူ့သူဖြစ်သူ့သူပြက်နေတာလေပြီးတော့နံပါတ်3သရဝါသင်္ခါရတို့နဲ့တွတ်တာဆွလန်းအာကြီးသူကိုရှောင်ခြင်းသရဝါဆိုတာလူတွေပေါ့လေပြီးတော့ခွေးတွေပေါ့သရဝါဆိုအားလုံးပါပဲခွေးချစ်တဲ့ပုဂ္ဂိုလ်ချစ်လွန်းတဲ့ပုဂ္ဂိုလ်ပေါ့လေလူချင်းလွန်းတဲ့ပုဂ္ဂိုလ်အပေါင်းနေတချို့ကလေခွေးချင်းလွန်းလို့ကြောင်းလာကြောင်းပါလာတာလေဘလို့မှခွဲလို့မရဘူးအမိမလိုက်နေညကျမတော့ခွေးခေါ်သွားမယ်ဆိုတာမျိုးပေါ့အဲ့လိုဆွလန်းလွန်းအာကြီးတဲ့ပုဂ္ဂိုလ်မပေါင်းပါနဲ့သိပင်မန်းတာကိုလည်းမဆွလန်းနဲ့ဘယ်ဟာမှမဆွလန်းနဲ့တရားကလွယ်ပြီမတရားတော့ဘယ်တော့မှမဆွလန်းနဲ့မတရားတာမဆွလန်းလို့ဒုက္ခမရောက်ပါဘူးတရားတောက်ကိုမဆွလန်းလို့ဒါဒုက္ခရောက်တယ်တရားကိုတော့ဆွလန်းမှုရှိရမယ်ဒါပေမဲ့အခုကြည့်သရဝါသင်္ခါရတို့နဲ့တွေ့တာဆွလန်းခြင်းအာကြီးသူကိုရှောင်ခြင်းပါလောဘကြီးသူတဏှာကြီးသူမပေါင်းနဲ့ပြီးတော့လေးသရဝါသင်္ခါရတို့နဲ့လစ်လျူရှုတတ်သူကိုမိဘပေါင်းနေပါဘသူကိုမှတန်တန်ဆွမရှိဘူးရှိရင်စကားပြောလိုက်မယ်တွေ့ရင်စကားပြောလိုက်မယ်ပြီးရင်မေ့သွားမယ်အဲ့ဒီပုဂ္ဂိုလ်ပေါင်းပါလူဆိုတဲ့ပုဂ္ဂိုလ်လည်းမေ့တာမကြိုက်ဘူးဗျသူတို့လည်းမေ့တတ်တယ်နာမည်ကောင်းမှန်းမိဘူးသူတို့လည်းအားနေကြရလေလူမှန်းမိမယ်နာမည်မှန်းမိဘူးနာမည်ဘလို့ခေါ်လဲကားကြရင်ရောပြီးတော့ချတာသူပြောမှဒီကဘသူပေါ့တာဟာလားတော့လာပဲဘလို့ဘူးဘယ်မှန်းမိမလဲဒီလောက်လူများတာကြီးကိုမမှန်းမိဘူးပြီးတော့နံပါတ်5ဥပက္ခတန်ဖိုးစဉ်တို့စင်ညွှန်ထားခြင်းတဲ့လောကတစ်ခုလုံးကိုဥပက္ခပြုခြင်းဥပက္ခလာငြင်းညမ်းတာမရှိဘူးသူကပူလည်းမပူဘူးအေးလည်းမအေးဘူးအလဲမှာပြီးတော့နံပါတ်6စိတ်ကိုရှင်လန်းစေခြင်းယောဂီပုဂ္ဂိုလ်ကပညာအေးကြောင့်ဆိုင်မှုအားနဲ့ဒါကြောင့်ပဲဖြစ်ဖြစ်ဉာဏ်ဉာဏ်ဆိုတဲ့ချမ်းသာကိုမရဒါကြောင့်ပဲဖြစ်ဖြစ်ကမ္မထံဘာဝနာအလုံးမှာညှိငွေစိတ်တွေဖြစ်ပေါ်လာတတ်ပါတယ်ပညာအားနဲ့လိုပဲဖြစ်ဖြစ်တဲ့ပြီးတော့ကိုလိုချင်တဲ့ချမ်းသာမြတ်လိုပဲဖြစ်ဖြစ်တရားထိုင်တယ်ညှိငွေလာတတ်တယ်တဲ့ကြောင့်ဘုမယ်ထင်ပါတယ်နော်တရားထိုင်တာပြင်းလာတာမထိုင်ချင်တော့ဘူးအိုးတီဗီကြည့်တော့မကောင်းပါလားပေါ့ဒီလိုမျိုးတွေးလာတတ်တယ်အဲ့ဒီခါမျိုးမှာယောဂီပုဂ္ဂိုလ်ဟာတဲ့သာဝေကဝတ္ထု၈ပါးကိုမကြာခဏဆင်ခြင်ပေးတဲ့နေနဲ့အဲ့ဒီစိတ်ကိုတဲ့ထိန်လန့်စေပြီးတော့ကြည်လင်ရှင်လန်းစေရမယ်တဲ့မထိုင်ချင်တော့ဘူးထိုင်တဲ့ပုဂ္ဂိုလ်ပြောတာနော်မထိုင်တဲ့ပုဂ္ဂိုလ်တော့မထိုင်ချင်ဆိုပြောကြမလို့သူထိုင်ထိုင်တယ်တရားထိုင်တယ်နောက်ကြတော့မထိုင်ချင်တော့ဘူးပါရမီနုရာရဲ့ပြီးတော့ကိုလိုချင်တဲ့ချမ်းသာမရသေးတာရဲ့ကြောင့်ထိုင်ချင်စိတ်တွေပျောက်သွားပြီဆိုရင်တဲ့သံဝေကဝတ္ထု၈ပါးကိုမကြာခဏဆင်ခြင်ပေးပါတဲ့သံဝေကဝတ္ထု၈ပါးတစ်ပြိဿလေးနေရတာဇာတိပိဒုက္ခကျွန်တော်မျိုးတော့မသိလို့ကြောက်တော့မကြောက်ဘူးပြိဿလေးနေရတာမလွယ်ပါဘူးဦးဇင်းတို့အဝိဇ္ဇာတော်တော်ထူပုံရတယ်အမေရဲ့ဗိုက်တန်းမှာဆိုရင်ဘာဖြစ်ပြီး9လနေနေ10လနေနေလေအခုကြည့်ကိုဗစ်ကာလမှာဟိုမထွက်ရဒီမထွက်ရဘူးတိတ်ထွက်ချင်တာအိမ်ကကျဲကြီးလေအဲ့ကျဲတဲ့အိမ်မှာတော့မနေချင်ဘူးအခုဆိုရင်လေတကားတွေထဲမှာညီးတဲ့တကားတွေကျုံရတယ်တခြားကြောင့်ညီးတာမဟုတ်ဘူးသားသမီးကညီးတာရှင်ပြားကြီးအမေနဲ့ဖေကိုဘယ်လိုပြောမှမသိဘူးတဲ့မထွက်နဲ့တိတ်ထွက်ချင်တာပဲနေပါစမနေချင်ဘူးတဲ့ရနဲ့သွားတာသူသွားတာကိစ္စမျိုးယောဂပြင်သူတို့အရင်သိမှာအဲ့ဒါသားသမီးကပြန်စိတ်ကိုတော့ခေတ်အခုခေတ်ပြန်ရောက်နေတယ်မိဘရဲ့ယူမဆက်ကိုဒီလောက်ကျဲတဲ့အိမ်မှာနေတာတော့မှကျင်းတယ်လို့ထင်တဲ့ပုံကဘိုက်ကျင်းစင်းတဲ့မှာနေတာဘာဖြစ်လို့မငြင်းဝေးတာလဲစဉ်းစားကြည့်လေအဲ့ပြိဿနေနေတာတော့ယွန်စရာကောင်းတာဘာမှမရှိဘူးမွေးလာပြီးမှနည်းနည်းတက်တာလေရှင်ဒေဝလေးဆိုတဲ့ပုံကတော့မွေးနေမှာနောက်ထပ်မမွေးချင်တော့ဘူးတဲ့မွေးနေမလုပ်ချင်တော့ဘူးပြောတယ်
မွေးနေလောက်တာလေရှိမွေးနေလောက်မှာပေါ့မွေးနေရှိလို့မွေးနေလောက်တာလေမွေးနေမရှိမွေးနေလောက်စရာမလိုဘူးသူရဲ့မိကလေ9နှစ်သူ့ကိုပြည်တယ်ဗိုက်တော့ထားတာ9နှစ်ပြီးတော့9ရက်9လမဟုတ်9ရက်ချက်ချင်းမမွေးဘူးသဘောပေါက်ပေါ်ဒီလောက်ဆိုရင်ကလေးအပြင်ထွက်လို့မရအောင်ဒီတိုင်းဝေါ်လေဒီလူတွေခုတည်းမကြောက်ဘူးပမာနိုင်ငံမှာရှိပြီးတော့လေပမာတွေရှင်တော်သံဃာရစီတဲ့တရားရှိပါရဲ့နဲ့နာဘူးလားမသိဘူးအရှင်ဒီဝလိကလည်းဘယ်ပြစ်ခဲ့တာသူကနိုင်ငံတော်တော်များအပိုင်ရကျင်တာလေဒီနိုင်ငံလူတွေလိုချင်တာတော့ရှင်ဒီဝလိပဲမိမလဲအတော့ကပဲမိမလဲအတော့ကဆိုရင်နေမွေအင်ပါယာထိထောင်းတော့ကြည့်လေလက်လာမဟုတ်ဘူးအခုမှသေးသွားချင်တာဒီတိုင်းပဲရှင်ဒီဝလိလည်းရှင်ဒီဝလိအလောင်းပေါ်လေနိုင်ငံသိမ်းတာနိုင်ငံနဲ့တခုကျန်နေတာအဲ့ဒီနိုင်ငံတာချမ်းသာတာတဲ့ခက်တာသူကသိမ်းတဲ့အခါမှာသူအင်အားသာလို့ဝေးလိုက်တာအင်အားနဲ့ချင်းချောက်တာမင်းစစ်တိုက်မလားတော့မဟုတ်အညက်ခံတာလူမတတ်ဘူးသူအင်အားကြီးတယ်ဆိုတော့လေနိုင်ငံသေးသေးလေးတွေကနေတော့ကျွန်တော်တို့စစ်မတိုက်ပါဘူးခင်ဗျာကျွန်တော်တို့ရှုံးပေးပါတယ်ဒါဆိုရင်အရှင်မင်းကြီးပေးတဲ့အမေကိုကျွန်တော်တို့ခိုင်းပါမှာပါလူမသေးဘူးလေအဲ့ဒါနဲ့အဲ့နိုင်ငံလေးကအာခန္ဓာလေးတိုက်မယ်လာခဲ့တိုက်မယ်ဆိုတော့တကယ်တိုက်မဲ့ချိန်ကြတော့သူမတိုက်ရဘူးစိတ်မှကြောက်လို့လူတွေသိမှကြောက်တာအဲ့ဒါနဲ့လေသူ့အမေကိုမေးတာအမေအဲ့နိုင်ငံလေးတို့ကောင်းမှနေတယ်ကျွန်တော်သိညင်တာခက်တာသူတို့စိတ်ခေါ်တာစစ်တပ်ကိုစိတ်ခေါ်တာတဲ့ကျွန်တော်မတိုက်ချင်ဘူးဗျာတဲ့ဒီလိုမျိုးခေါင်းဆောင်နဲ့တွေ့နေကောင်းတာနိုင်ငံသားသိညင်တာလူတတ်တာမလုပ်ချင်ဘူးတဲ့ရှိခဲ့တယ်လေတေဝလိမလေးသူတို့လောက်ပဲသူတို့ပဲဆိုတာရှိတယ်တေဝလိသာမဟာနာမလက်ပေါ်ကထားလေကျွန်တော်မတက်ချင်ဘူးညာအာသာရဲ့မင်းအားလိုက်တာလွယ်လေးတဲ့ချက်လေးပြဖြတ်ချလိုက်တယ်နိုင်ငံဆိုတာတဲ့အဝင်အထွက်ရှိလို့ချမ်းသာတာဘလောက်ပဲသူထက်မှချမ်းသာနေပါစေတဲ့အပြင်းကပိတ်ထားရင်တဲ့ကြာသုံးလို့မရဘူးတဲ့ဗမာကြီးလေဂျင်းထိတာကြာပြီဥစဉ်တို့လည်းနေတဲ့ကြာတယ်စီဝါပိတ်ဆိုတာဒုမမှုပါတဲ့တေယံဇာတာတွေပေါ်တယ်မြည်တယ်ကော်ရီးယားအုံကျော်ကြီးလေအဲ့လူရဂျင်းတက်သွားတာလေပေးရမလဲမရဘူးကြာနေလို့မရဘူးဘလောက်ပဲကိုယ့်ရင်ပြည့်စုံသူများအိမ်တော့သွားခြင်းတည်အပြင်ထွက်ခြင်းတာသူများအိမ်နဲ့ကိုယ်နေရဆက်ဆံရှိမှဆင်ပြေတာဟုတ်အဲ့တော့ငယ်လေးတဲ့ဂျင်းထိကြတာစီဝါပိတ်ဆိုတော့ဒုံမှုပါတရားစားတာတွေပေါ်တယ်မြေဆိုတော့လေအခုလည်းဒီလိုအဲ့လိုလောက်တာလာရင်မပူနဲ့ပိတ်ထားလိုက်ဝင်ပေါ့တော့ကုန်ပိတ်ပြတာခေတ်စားပြောဆိုတော့ဆန်ရှင်ပေါ့စီဝါပိတ်ဆိုပြတာလုံးဝထွက်လို့မရသူတို့ပစ္စည်းပဲသူတို့တော့သူတို့နိုင်ငံထွက်တဲ့ပစ္စည်းကဘယ်လောက်ခံမှာမို့လို့လေသူတို့မှဆိုပါစို့တရားစားတာဆိုဝါစားလို့မှများလားကဲဆိုရှူလို့မှများသိကုန်မှာပေါ့သူများနိုင်ငံရောက်မှပိုက်ဆံရမှာလေခက်တာကဘသူမှဝင်မဲ့လို့မရှိတော့ဘူးအဲဆိုတော့ဗျာကြားတော့ညက်ကုန်တာ9နှစ်ကြာတယ်လေအဲ့နိုင်ငံသိမ့်ပေါ့နိုင်ငံလေးကြည့်လိုက်တော့လူတွေကလေပိန်ထုံပြီးတော့ချင်းနေနေလေးဖြစ်နေတာသနာသွားတာလေတော်ပါပြီမလို့စီဘွားပေတော့လည်းပြီးပဲအဲ့ဒါခွင့်လို့ခဲ့တာဒါပေမဲ့ဗျာဘလောက်ပဲခွင့်လို့လောက်ခဲ့တဲ့ကံလိုက်လာတော့လေအမေရဲ့ဘိုက်တက်မှာ9နှစ်ပိတ်ခဲ့တာလေမှန်လည်းမရှိပါဘူးဒီလူတွေမလုံနဲ့ဘတော်မှမလုံနဲ့အသက်ရှင်တော့အတိမဲတော့ကြက်တော့လေကြလို့ရတယ်ဗျာဒုက္ခဆိုတာအတိရှိမရှိခန္ဓာကြီးပဲခွေးကြည့်ပါလားတော့ဝင်ရင်ပိန်ကင်းနဲ့អော်နေတာပဲလေဒုက္ခဆိုတာအတိညာရှိမရှိဒုက္ခခန္ဓာသိတယ်ဘတော်မှမလုံနဲ့ဗျာအဲ့ဒါနဲ့လေ9နှစ်9ရက်အဲ့ဒီကောင်မလေးတဲ့တော်တယ်ဗျဖျားဆိုတဲ့အာယုံလွှဲပြီးတော့တခြားအာယုံလုံးဝမထားဘူးလေနောက်ဆုံး9ရက်မြောက်မဲ့နေ့ပေါ့နော်ဘလုံးမှမခံနိုင်တော့လို့ယောက်ျားကိုခေါ်ပြီးတော့ပြောတယ်ဖျားကိုသွားရှောက်ဖျားဆိုတဲ့ဂုံကိုအောင်ပြုတော့ဒီဒုက္ခကိုခံနေပါလေရှင်ဖျားကနေပြီးတော့ဒုက္ခကင်းစေဖို့အတွက်ဆုလက်တစ်ချက်လောက်ပေးပါတဲ့သူယောက်ျားပြောလိုက်တယ်
ကြောက်ကြတော့ရှောက်သုခိဟောတုချမ်းသာပါစေလို့ဘုရားဆုပေးလိုက်တယ်မွေးတယ်တရားကောင်အားစရာကောင်းတဲ့ဘောဒါနဲ့မိမဒီနေ့မနေတော့ဘူးမနေ့ကကြာရင်ကလေးမွေးနေလှုပ်ချင်တယ်ဆုံးကတ်ချင်တယ်ပေါ့သွားလျှောက်ပေးပါဦးတရားသွားလျှောက်တော့မနေ့ကဆုံးသာလက်ခံထားပြီးသားဘုန်းကြီးဆိုတာဆုံးသာနှစ်ခုလက်ခံလို့မရဘူးနှစ်ခုလက်ခံထားရင်တစ်ခုကိုသူများတော့ရတယ်အခုမဟုတ်ကိုယ်တိုင်ကြွားမှာတရားမှုရှိတဲ့တန်ခါတော်မြတ်ကိုယ်တိုင်ကြွားပေးပါကိုယ်တိုင်ကြွားပါဆိုရင်သူများလည်းကိုယ်တိုင်ကြွားပါလို့ပြင်ထားရင်နောက်တစ်ခုလက်ခံလို့မရဘူးဒါကြောင့်နောက်ပြင်ရင်လေကိုယ်တိုင်ကြွားပါလို့ဘယ်တော့မှမလျှောက်ပါနဲ့ရှင်ပြတန်ခါ၅ပါးကြွားပါဒါပန်တုကိုပဲဘာဖြစ်လို့ဆိုတော့ကိုယ်တိုင်ကြွားပါလို့ပြောရင်တကယ်အခုလိုမျိုးအရေးကြီးတဲ့တက္ကະတွေနဲ့သွားတွေ့တဲ့အခါမှာအဲ့ဒီအရေးကြီးတဲ့တက္ကະနောက်လိုက်ရင်တရားတွေကပြတ်တတ်တယ်။ဖေဟာမရဘူးငါလက်ခံတာရှိတယ်တကူတော့ရှိတယ်ကွာအဲ့ဒီတက္ကະနဲ့သွားဆွေးနွေးအဲ့ဒီတက္ကະကနေတော့ခွင့်ပြုတဲ့ဆိုမှကြွပေးမယ်။အဲ့ဒါနဲ့ဘူကတ်တာလေလူကိုယ်နဲ့သွားရင်အဆင်မပြေဘူးလေလူရှင်ကကြီးကျယ်တယ်ကြီးကျယ်ဘယ်လိုလုပ်မလဲဘသူပင်းသွားလဲဆိုတော့ရှင်မောင်းလန်ပင်းတာပိုင်တယ်အဲ့တော့တက္ကະကြီး9 ရက်ဒုက္ခခံခဲ့တဲ့ကလေးရဲ့မွေးနေလောက်ချင်လို့အဲ့ဒါတရားမှုရှိတဲ့တန်ခါတော်များပင့်နေတယ်တက္ကະကြီးပင့်ထားတဲ့ရက်နဲ့သွားတိုက်နေလို့အဲ့ဒါတက္ကະကြီးခွင့်ပြုပေးနိုင်မလားသွားတောင်းပန်လားရှင်ဗျာတဲ့ရှင်ဗျာအမခံချက်ပေးနိုင်မလားဘာတော့တက္ကະကြီးတပည့်တော်မသိဘူးဆိုတော့ရှင်ဗျာအမခံနိုင်မလားကြည့်လိုက်တယ်မသိဘူးအမခံတယ်မသိစရာဘူးတပည့်တော်ရဲ့စီးစိမ်မပြည့်စည်ဘူးဆိုတာရရှင်အာမခံနိုင်လားရှင်မောင်လည်းပြန်ကြည့်လိုက်တယ်အာမခံတယ်အဲ့ဒီနေ့ဒီရောတရားတရားရှိမရှိတာရှင်မအာမခံမလားတခါကြီးအဲ့ဒါအာမမခံဘူးတရားတရားဆိုတာကိုယ့်ကိုလှုပ်ယူရတာကိုယ့်ကိုပေါ်လာတာအဲ့ဒါတော့အာမမခံဘူးတဲ့မှန်ပါတယ်ဗျာဒီရောစကားနေတဲ့တာပြောလာပါတဲ့ဒီတော့ထူးဆန်းတဲ့ကလေးမွေးနေဆိုရင်ဒီရောခွင့်ပြုပါတယ်ရှင်ဗျာကြွပါဆိုတော့ခွင့်ပြုလိုက်တာသူကတော့နောက်ရက်တူတာပေါ့လေအဲ့ဒါဆွမ်းလာကြွတာပေါ့လေကလေးလေးက9 ရက်ဆိုတော့စကားပြောနေပြီလေဗျာကိုသားတော်မှာ9 နှစ်စကားပြောပြီဟာစကားပြောပြီးရှင်သာရိပုတ္တရာကလေးတွေခေါ်တယ်လာပါအောင်ဟောကလေးတွေအနာသွားတယ်နေသားမောင်ကွယ်နေက9 နှစ်တောင်မှဗိုက်ထဲမှာနေခဲ့ရဲဆိုတော့ဘယ်လိုတွေ့ကြုံရှိလဲဆိုတော့တစ်ချက်တော့ပြောပြလို့ရမလားအဲ့ဒါတော့ပြောပြတယ်ရှင်ဗျာဒီရောဒီရှုံလိုက်တာအစာသစ်အစာဟောင်းဆိုတော့2 မျိုးရှိတယ်ဗျာအစာဟောင်းဆိုတော့အရင်စားထားတဲ့အစာပေါ့တဲ့အစာသစ်ဆိုအခုစားတယ်ဒီလိုပါတဲ့အစာသစ်နဲ့အစာဟောင်းကြမှာဒီကညှက်ပြီးနေရတာနာနေတာဗျာတဲ့ဘလို့မှရုံးထွက်လို့မရဘူးတဲ့ဒါကြောင့်မို့နောက်ထပ်မွေးလေးဆိုတာမလိုချင်တော့ဘူးတဲ့ဒါပြိတ္တတွေနေခြင်းဒုက္ခဆိုတာပြောပြတာလုံးဝမလိုချင်တော့ဘူးတဲ့နောက်ထပ်မရဲ့ဘိုက်တော့ဝင်ရရင်ဒီလိုပဲဖြစ်မှာတဲ့ဒါဆိုရင်မင်းကဘာလို့ချင်တော့ရှင်ပြတို့လို့ပြီးတော့သင်္ကန်းဝခွင့်ရရင်ဝှချင်ပါတယ်တဲ့မွေးနေရကိုယ်တည်းဖြစ်သွားတာရဟနာဖြစ်သွားတာပဲပြိဿတွေနေတဲ့ဒုက္ခကိုပြန်တွေးပါငါကဒီကုသိုလ်မလုပ်ချင်ဘူးဘာဖြစ်လို့မလုပ်ချင်တာလဲနောက်ထပ်မင်းလူပြန်ဖြစ်ချင်တာလားနောက်ထပ်ခွေးဖြစ်ချင်တာခွေးဖြစ်လူပြပြပြိဿတွေမကောင်းဘူးသူဥပပါတိကမဟုတ်ဘူးလေနတ်တွေကတော့ဘွားနဲ့ပေါ်တော့အမေးပိုက်တဲ့ဝင်ကြမလို့လေဒါကြောင့်မို့ကြီးမားခမ်းနားတဲ့ကုသိုလ်မလုပ်ချင်တာမင်းပြိဿတွေဒုက္ခရောက်ချင်လို့လားကိုယ်ကိုပြန်မေးရတယ်ပြိဿတွေနေတဲ့ဒုက္ခတော့ဗျာဒုက္ခတော့မှအတော်ကြီးတဲ့ဒုက္ခမျိုးပဲကိုယ်ပဲဒုက္ခရောက်တော့မို့အမေတဲ့ဒုက္ခရောက်တယ်စားချင်တာမစားဘူးသွားချင်တာမသွားဘူးအဲ့ဒါလည်းကောင်းကောင်းမအေးရဘူးအတော်ဒုက္ခပေးတဲ့လူအဲကြောင့်အမေဆိုတဲ့ပုဂ္ဂိုလ်လည်းခက်တော့ခက်တာအဲ့9 လ 8 လ 9 လ 10 လလောက်ဒုက္ခရောက်တာလည်းဒုက္ခရောက်မှမသိဘူးအဲ့လူပါတွေပဲမွေးလာတဲ့ကိရိယာလည်းဒုက္ခရောက်မှမသိအဲ့ဒုက္ခရောက်မှမသိတဲ့လူ2 ယောက်တွေ့တော့ချစ်ကုန်တာပေါ့သာသမီးကဒုက္ခပေးသူမိဘကဒုက္ခယူသူဒုက္ခလည်းမယူပါနဲ့ဒုက္ခလည်းမပေးပါနဲ့ကျွန်တော်မျိုးလိုလည်းသူများဒုက္ခပေးခဲ့ပါတယ်အခုလည်းအမေဆိုတဲ့ပုဂ္ဂိုလ်တော့ကိုယ်ပဲဘွားရောက်နေမှမသိဘူးနတ်ပြည်ရောက်နေတဲ့ဘွားလာပြောတာမဟုတ်ဘူးအမေလာနေတဲ့ဘွားလာပူတာမဟုတ်ဘူးငါသားကြီးရောက်ဆင်မပြေယူလုံးဝလာမပြောဘူးဗျာဘလို့အမေလည်းမသိဘူးသူကဒုက္ခယူသူဦးစင်းကဒုက္ခပေးသူသူ့ရဲ့ဘွားနဲ့ဦးစင်းဝင်ခဲ့တယ်ဒီတော့လည်းမပြေဘူးခင်ဗျာဘာမှမလုပ်တဲ့မကန်တဲ့စားကျင်တာလည်းမပြောတတ်ဘူးဘယ်တော့ဒုက္ခရောက်လဲဝါနဲ့အော်တာဟိုကလိုတာလားဘာလို့မှမသိတာတွေးကြရစွတ်ထက်တော့
ဟိုပါဇက်ပိတ်သွားတာလေပြောလို့မရလို့ငြိမ်သွားတာအဲ့ဒါဟုတ်တင်တာဟိုကလေငါသားငြိမ်သွားပြီအဲ့လိုဘောနဲ့နေခဲ့ရတာဘယ်တိလဲဆိုရင်လမ်းမလျှောက်တတ်ခင်တီသူများလက်ပေါ်မှာနေခဲ့ရတာလေဘယ်လောက်ဒုက္ခရောက်လဲအမေဆိုတဲ့ပုဂ္ဂိုလ်အဖေဆိုတဲ့ပုဂ္ဂိုလ်ကိုပရိသတ်နေခဲ့တဲ့အတွက်ဒုက္ခရောက်ခဲ့တာတစ်ခါမှလည်းတွေးဖို့မရဘူးနောက်ဘယ်တော့မှသူများဒုက္ခမပေးပါနဲ့ကိုလောက်ခဲ့တဲ့ကံကိုပဲခံပေါ့မရဘူးရကာမကံဆိုတာကြီးဝမ်းစုပြီးခံရတယ်နော်လမ်းလျှောက်တတ်တဲ့ဆိုတာတော့မှလည်းမဖြစ်ဘူးပြန်သင်ပေးပြန်တတ်တာမပေးသေးဘူးမိမတောင်းပေးအောင်တော်ဒုက္ခပေးတဲ့လူတွေနော်တော်သေးတဲ့ဦးဇင်းတို့ကြတော့မိဘကဦးဇင်းတို့ပညာသင်ပေးစရာမလိုဘူးဘုန်းကြီးလည်းသင်ပေးတာဟုတ်နော်ပရိသတ်နေနေတဲ့ဒုက္ခကိုတွေးပါတဲ့တရားမထမ်းကျင်တော့ဘူးတရားထမ်းတာပြင်းလာပြီဆိုရင်ပရိသတ်နေရတဲ့ဒုက္ခတွေးပါဒါမဲ့အဲ့ဒါတွေးဖို့ဆိုရင်တော့ဒုက္ခရောက်တဲ့ပုံကိုယ်တွေရဲ့အကြောင်းကိုဖတ်ကြည့်မှရမှာဒုက္ခရောက်ဆုံးတော့ရှင်သေဘူးလိပဲလူသားတယောက်အနေနဲ့အမေရဲ့ဘိုက်ထဲမှာအကြာကြီးနေတဲ့လူသားသူ့လောက်ကြာတာရှိမှမထင်ဘူးခုနှစ်နှစ်တဲ့မွေးလန်းကျောင်းမှာတင့်နေတာခုနှစ်ရက်တဲ့အမလေးအဲ့ဒါကြောင့်ပရိသတ်နေရတဲ့ဒုက္ခကိုတွေးပြီးတော့တဲ့တရားကိုဆက်ကျင့်ပါဒါတန်ခါဝတ္ထုပေါ့နော်ချင်းကလည်းနေပြီနောက်တစ်ချိန်မို့ဆိုတော့ဆက်သွားတာပေါ့နော်ဒါဆိုရင်တရားမထိုင်ခြင်းရင်ကိုယ့်ကိုယ်သိပေးပါငါပဲဖြစ်ဖြစ်ငါနဲ့ပတ်သက်သူဖြစ်ဖြစ်ဒုက္ခမရောက်ပါစေနဲ့ငါကုသိုလ်မလုပ်ချင်တာကိစ္စမရှိဘူးငါပဲဒုက္ခရောက်မှာမဟုတ်ဘူးကုသိုလ်မရှိရင်သူများဒုက္ခပိုရောက်တယ်ကုသိုလ်ရှိတာတော့သူများပိုသက်တာလားပေါ့ဒါကြောင့်မို့ငါကြောင့်ငါကိုယ်တိုင်နဲ့ဒုက္ခမရောက်ပါစေနဲ့ငါနဲ့ပတ်သက်သူများနဲ့ဒုက္ခမရောက်ပါစေနဲ့ဆိုတဲ့အတွေ့ကိုတွေးပြီးတော့ကုသိုလ်ကိုဆက်လုပ်နေအောင်ကြိုးစားပါနော်အဲကြောင့်တရားချစ်ခင်သူတို့စင်များနေနဲ့မိမိတို့ဘဝရရှိစဉ်ကာလလေးမှာစိတ်ရဲ့ငြိမ်းချမ်းမှုရစေတဲ့တရားများကိုချစ်ကြံ့ကြပါပွားများအထောက်ကြပါတရားများကိုပွားများအထောက်တဲ့ခါမှာပြင်မှုထိုင်မှုထိနာမိတာတွေရောက်လာတတ်ပါတယ်ပြီးတော့ဘင်္ဂဉဏ်ပေါ်တဲ့ညိဝဲဒီနိဗ္ဗာန်ဉာဏ်ပေါ့နော်ညိဝဲတဲ့စိတ်တွေပေါ်လာတတ်ပါတယ်ညိဝဲတဲ့စိတ်တွေပေါ်လာပြီဆိုရင်ကိုယ့်ကိုယ်ဆုံးမတဲ့အနေနဲ့ပရိသတ်နေရခြင်းဒုက္ခအိုခြင်းဒုက္ခနာခြင်းဒုက္ခသိရခြင်းဒုက္ခကိုတွေးပြီးတော့မအိုးမနာမသိအောင်တရားကိုဆက်လက်တင့်ကြံကြိုးအားထုတ်ပြီးတော့သစ္စာလေးပါးမြတ်တရားကိုပန်းချခြင်းနဲ့သိမြင်နိုင်ကြပါစေသစ္စာလေးပါးမြတ်တရားကိုပန်းချခြင်းနဲ့သိမြင်ပြီးတော့ဘုရားစာရှိတဲ့အရိယသူတော်ကောင်းမျက်မှောက်ပြပြတဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဘုဒ္ဓသာသနာစိရံတေတတုဘုဒ္ဓသာသနာစိရံတေတတုဘုဒ္ဓသာသနာစိရံတေတတုသာဓုသာဓုသာဓုဒီနေ့ဒီနေ့နာမည်ပုံချင်းစိတ်ချမ်းနေတယ်ပါစေ